ရှိတဲ့ culture နဲ့မတူတာတွေ့ရတယ်အဲ့တော့ culture ကကွဲပြားခြားနားနေတာကျွန်တော်မြင်ရပါတယ်ဒါကြောင့်မို့ဒီနေ့ဒီစကလုံးလေးတော့မှတ်စီခြင်းနဲ့ဒီ Hofstede ကျွန်တော်ရှိဝိုင်းပညာသင်တဲ့လူတွေကျွန်တော်ကံကောင်းတာလို့ပြောရင်ကျွန်တော်ငယ်ငယ်တော့ဆို Hofstede ကိုကြားတော့မကြားဘူးအခုဒီဘက်ပိုင်းမှာကြားမှာ Hofstede ဆိုရဲဒီ Dutch ပညာရှင်ကြီးဟာ theory တခုထုတ်လာသူကဘာလေ့လာလဲဆိုရင်နိုင်ငံကြီးဘာကြောင့်ကွဲပြားခြားနားနေတာလဲဘာသာစကားမတူတာဟုတ်ပြီနော်အရက်မောင်းမတူအသားရောင်ကွဲပြားနေတယ်အဲ့ဒါတွေအပြင်ကိုကိုယ်အနေနဲ့ဘာကြောင့်ဒီ culture တွေဒါကြောင့်မို့တယောက်နဲ့တယောက်ဒီမှာကျွန်တော်နားထောင်တဲ့လူတွေကိုသတိပေးခြင်းနဲ့ဟိုဒီနားထောင်တဲ့လူတွေအနေနဲ့နော်ကျွန်တော်ဒီ intercultural ပေါ့ယဉ်ကျေးမှုမတူတဲ့လူတွေနဲ့ထိတွေ့ဆက်ဆံနေရတဲ့အခါမှာဒါတွေနားလည်ဖို့လိုတယ်အဲ့တော့နားလည်မှုမရှိပြဿနာတွေပေါ်တယ်နော်ဥပမာအဖြစ်ကျွန်တော်ဒီမှာရင်တော့ဆရာ culture တင်တဲ့အခါမှာစဉ်းစားမိတာနော်အနောက်နိုင်ငံကလူကကိုမှရှိတဲ့နော်ကိုမှရှိတဲ့စပွဲပေါ်မှာခြေတော့တင်လိုက်သူ့အနေနဲ့သူဒီ relax ဖြစ်တယ်သူကအေးအေးချမ်းရှိလို့ခြေတော့တင်လိုက်တယ်လို့ပြောတယ်ဒါပေမဲ့အဲ့လိုခြေတော့တင်လိုက်တာခြေတော့ယဉ်ကျေးမှုရတာပါလို့ဆိုရိုင်းတယ်လို့ပြောတယ်အဲ့တော့ဒီရိုင်းနေရင်နေဆိုတာမိမိရဲ့နော်ဒီအယူဆမိမိရဲ့အခြေခံပေါ်မှာမူတည်တယ်အဲ့ဒါကြောင့်မို့ဆရာဘူးဖြစ်တဲ့ပြဿနာတစ်ခုဒီမှာရှင်းပြမယ်နော်ဒီမှာရှိတဲ့ကောင်းသားတွေအားလုံးသတိပြုစေခြင်းဆရာတို့ရဲ့ယဉ်ကျေးမှုမှာလူပြောက်ကိုခေါ်ရင်နော်ဆရာအနေနဲ့ချိုမာလို့ဘယ်တော့မှမခေါ်သူ့အသက်ပိုင်းခြားပေါ်မှာမူတည်ပြီးတော့အမချိုမာဒေါက်တာချိုမာဒေါ်ချိုမာဆိုတော့ဆရာတို့နိုင်ငံမှာယဉ်ကျေးမှုကဦးတို့ဒေါ်တို့မောင်တို့ဦးတို့မတို့သုံးအဓိပ္ပာယ်ကလူပြောက်ရဲ့အရှိမဦးခေါ်ရနော်ဒေါ်ခေါ်ရအကိုခေါ်ရအမခေါ်ရဆိုတာတယောက်နဲ့တယောက်လေးစားမှုဒါပေမဲ့တို့အနောက်နိုင်ငံမှာကြောက်အရှိမတက်ပြီးခေါ်တာမရှိမစ္စတာလို့ခေါ်လိုက်တာမစ္စစ်လို့ခေါ်လိုက်တာမစ္စလို့ခေါ်လိုက်ရင်တယောက်နဲ့တယောက်မရင်းနှီးလို့ခေါ်တယ်လို့ပြောတယ်အဲ့တော့တို့ဘက်ကဒီခေါ်ဤမခေါ်ဤရရင်းနှီးမှုဖြစ်ပြီးတော့ကိုယ့်ဘက်ကကြောက်တော့ဘာဖြစ်နေလဲဒါကလေးစားမှုဖြစ်အဲ့ဒီကကြောက်တော့ဘာဖြစ်နိုင်လဲဆိုနားလည်မှုတွေလွဲနိုင်နေ conflict တွေပြိပက္ခတွေရှိအဲ့တော့တခါတည်းမှာကိုယ်အနေနဲ့ intercultural ပေါ့ cross culture ယဉ်ကျေးမှုမတူတာတွေကိုနားလည်အောင်ဘောပေါအောင်စူးစမ်းပြီးပါလက်ခံမယ်မဟုတ်ဘူးနော်မိမိ culture ကဒီတိုင်းကျွန်တော်အနေနဲ့ကိုယ်အနေနဲ့ထမင်းစားတွေနော်မြန်မာလူမျိုးဖြစ်တဲ့အတွက်ထမင်းစပွဲမြင်လိုက်တာနဲ့လက်စီးတာကကိုယ့်ရဲ့ culture လေးရိုင်းတာမဟုတ်ဘူးနော်အဲ့လိုပဲတရုတ်ကြတော့လေထမင်းမြင်လိုက်တဲ့တူနဲ့ကန်ပြီးစားဒါသူ culture အဲ့တော့ကိုကလေ့လာဖို့လိုတယ်နားလည်ဖို့လိုတယ်အဲ့ဒါကြောင့်မို့ဆရာဒီမှာရှိတဲ့လူတွေအားလုံးကိုသတိပေးခြင်းလား CQ လို့ခေါ်တဲ့ cultural intelligence ရှိကြပါနော်တယောက်နဲ့တယောက်ယဉ်ကျေးမှုမတူတာကိုလေးစားကြပါအတိမတ်ပြုကြပါမတူကြဘူးမွေးတွေကမတူကြအဲ့တော့ရှမ်းပြည်က culture နဲ့နော်ကချင် culture မတူဒါကိုလေးစားဖို့လိုတယ်ပြီးတော့မှနာဂ culture မတူစလုံး culture မတူကရင် culture မတူအဲ့ဒါတွေအားလုံးကိုလေးစားဖို့ရှိရင်မလိုအပ်တဲ့နားလည်မှုတွေလွဲတာအယူဆတွေလွဲပါခြားနာပြီးတော့ conflict တွေမဖြစ်အောင်စူးစမ်းပြီးပါလို့ပြောတယ်အဲ့တော့ဒီ Hofstede ကသူ့အနေနဲ့ဆရာအရင်တော့ပို့တာတွေမနေ့ကပို့တဲ့ slide ကိုဆရာနည်းနည်းလေးပြင်လိုက်တာဒါလေးကိုသိထားစီဒါလေးရရင်ရကျွန်တော်နိုင်ငံတစ်နိုင်ငံကိုအမျိုးအစားခွဲရင်အမျိုးသားယဉ်ကျေးမှုကဘာလဲလို့ပြောရင်6မျိုးရှိတယ်ပြပြသွားကြည့်မယ်နော်တထိုင်နဲ့နားလေအောင်နော်အဲ့တော့ကိုယ့်အကိုဆရာမေးပြီးတော့ခင်ဗျားတို့အဖြေပေးစေခြင်းတယ်နော်အပြာလေးကဘာလဲ individual collectivism တယောက်ချင်းတူရင်ထူးချွန်တာကိုအတိမတ်ပြုတာလားနော်လူတွေအားလုံးစုပေါင်းပြီးလုပ်တာကိုအတိမတ်ပြုတာလားကစနာအောင်နော်တို့နိုင်ငံမှာဟလာတယောက်ချင်းတူချင်းကိုအာယုံပြုတာလားတို့ဒီမို့အစုလိုက်ဖွဲ့လိုက်မိသားစုလိုက်ရက်ွက်လိုက်ကြေးရွာလိုက်မြို့နယ်လိုက်တိုင်းဒေသကြီးလိုက်ပူးပေါင်းဆောင်ရွက်မှုဦးစားပေးတာလားကဲဘာဖြစ်နိုင်လဲ
ကိုယ်နိုင်ငံရဲ့အခြေအနေဘယ်လိုဖြစ်နေရှိနိုင်မယ်နော်အဲ့တော့လူတွေအနေနဲ့ပြောတာတော့ဗမာကာချာကတော်ဖြင့်ဒါအဖြစ်တိုင်းကာချာတွေဒါလို့ပြောရလို့ဒီမှာတော့များသောအားဖြင့် collectivism နော်အများကိုထည့်တွက်တယ်ကိုတယောက်တည်းတကူကောင်းဆန္ဒမဟုတ်ဘူးလို့ပြောလို့ရှိဒါအယူဆနော်အဲ့တော့အဲ့ဒါကိုလက်ခံမှုလူတွေနောက်နိုင်ငံမှာကြတော့တယောက်ချင်းတူးချင်းပဲဒါမပြောနဲ့ငါတို့ဖြစ်လာတာငါစူးစမ်းမှုနဲ့ငါဖြစ်လာတာငါရဲ့အားထုတ်မှုနဲ့ငါဖြစ်လာတာငါအောင်ရင်မှုကငါပေါ်မှာမူတည်တယ်ဆိုတဲ့ individualism ရှိတာကိုသိထားကြည့်နော်အမှန်တကကိုယ်နိုင်ငံမှာတည်ရေးကြည့်တယ်အခုခင်ဗျားတို့ကုမ္ပဏီတွေမှာရင်ဆိုင်နေရတာအခုဒေါက်တာချိုမာတို့နော်ဒီ commerce ဌာနမှာရင်ဆိုင်နေရတာစီးပွားရေးတက်မှာရင်ဆိုင်နေရ power distance နော်ဒီအစစ်မြင့်နဲ့အာဏာရှိတဲ့လူတွေကိုလေးစားတာဟုတ်တယ်နော်အဲ့တော့ကိုယ်နိုင်ငံမှာတော့ထုံးစံတိုင်းအားလုံးဒါပြောစရာမလိုဘာဖြစ်စနာလဲအရာတို့ရှိရင်လေးစားတယ်ဟုတ်တယ်နော်ယာတို့ကိုအတိမတ်ပြုတယ်တချို့နိုင်ငံတွေမှာကြတော့ယာတို့ကအရေးမကြီးဘူးဒါကိုတိတ်ကောင်းတယ်တိတ်မထည့်အဲ့တော့ရည်ကြီးမှုမတူတာတွေ့ရတယ်နှစ်ခုရပြီနော်နံပါတ်3အနေနဲ့ပြောတာတော့ကာလတူကြည့်တာလားကာလရှည်ကိုကြည့်တာနော်နေကြီးညာကြီးအောင်မြင်ဖို့ပဲရေးကြည့်တာလားရေရှည်ကိုကြည့်တာလားနော်ဆက်ဖြစ်စေချင်တာတော့လူတွေအားလုံးဟာဒါကောင်းတယ်မကောင်းတယ်မပြောဘူးနော်ဒါယဉ်ကျေးမှုတစ်ခုနဲ့တစ်ခုမတူလူမျိုးတစ်မျိုးနဲ့တစ်ခုမတူပြီးတော့မှဒီတစ်ခုကနံပါတ်4ကတော့နည်းနည်းဆက်နေနောက်ပိုင်းကျတော့ရှင်းပြယောက်ျားဆန်နဲ့ကာချာလားမိန်းမဆန်နဲ့ကာချာလားဟိုအဲ့လိုပြောတဲ့အတွက်မိန်းမဆန်တာကတော့မိန်းမရှာလို့ပြောတာမဟုတ်ဘူးနော်ဒီမိန်းမဆန်နဲ့မိန်းမဒီ femininity ဆိုတဲ့နော်ဒီဟိုမျိုးသမီးတွေရဲ့အတွေးခေါ်ကိုဦးစားပေးတဲ့ကျွန်တော်ပိုက်ကြရှင်းပြမယ်ကိုကိုရိုင်းနဲ့တစ်ခါလေး feminism ရှိတယ်နော် feminism ကသူများကိုညားတာသူများကိုအတိမတ်ပြုတာဒါရှိပြီးတော့မှနံပါတ်5ဖြစ်တဲ့အဝါကိုဆရာတို့နိုင်ငံမှာဘာဖြစ်နေလဲဆိုအဲ့ဒီပြဿနာအကြီးဆုံးပဲမရရမှုရှောင်တာတယ်အတိပ္ပယ်အမှားလုံးမှကြောက်တာကိုယ်နိုင်ငံမှာတည်ကြတယ်အမှားလုပ်တဲ့လူတယောက်မှမရှိတို့နိုင်ငံမတိုးတက်တဲ့ချက်မှာအဲ့ဒါလည်းပါဘာကြောင့်လဲမှားမှကြောက်မရရမှုမတည်ကြဘူးဆိုဘာမှမလုပ်နဲ့တည်ကြမှလုပ်တဲ့ဆိုတဲ့စိတ်ဓာတ်ကဆရာတို့မြန်မာလူမျိုးကကာချာဖြစ်ဒါကြောင့်လေတီထွင်မှုတွေနော်စုံတီထွင်မှုတွေမရှိတာဘာကြောင့်လဲဆို uncertainty avoidance မရရဘူးကြောက်တာပေါ့ပြီးတော့မှဟောဒီနောက်ဆုံးကျတို့ဒီလမော်ရောင်လေးနဲ့ပြတာ indulgent နဲ့ restraint နော်ကိုထိန်းနေတဲ့လူနဲ့စိတ်တိုင်းရှိတဲ့အတိုင်းလုပ်တဲ့လူနဲ့မတူဘူးတဲ့အကောင်းဆုံးဥပမာဆရာတို့ပေးကြည့်မယ်အရင်ဘက်ကဆရာတို့ webinar တစ်ခုမှပြောကြည့်ဒီမှာရှိတဲ့ဒေါက်တာကုမာလည်းရှိတော့မင်းတို့ဒီဘောလုံးကျောင်းသားတွေနဲ့မဆိုင်မင်းနဲ့မူလတန်းကျောင်းသားတွေအဲ့ဒီလမော်ရောင်ကိုသူတို့စမ်းတက်ကြည့်ဘာစမ်းတက်ကြည့်လဲဆိုရင်ဇပွဲရှိမှာကျောင်းသားလေးရဲ့ဇပွဲရှိမှာတရားလုံးတစ်လုံးချပြီးတယ်နော်ကြားလုံးနှလုံးချပြီးတယ်အဲ့တော့ဘာပြောလို့ဆိုဆရာမကြီးလုပ်တဲ့လူကကဲငါအပြင်ထွက်အောင်မယ်ငါပြန်လာတဲ့အထိစောင့်ရင်တရားလုံးနှလုံးရမယ်ငါထွက်သွားတာချင်းချင်းမစောင့်နိုင်တော့တစ်လုံးပဲရအတိပ္ပယ်က indulgent နှလုံးလိုချင်သလားနော်တစ်လုံးလိုချင်သလားအဲ့တော့တချို့တွေကြတော့ခလေးပြီးပြီနော်4နှစ်5နှစ်ကလေးဆိုတဲ့အတွက်ဆီယမထွက်တဲ့အထိမစောင့်မနေချက်ချင်းရတဲ့တစ်လုံးကိုပဲအလူရဲ့စားတယ်အဲ့ဒါဘာခေါ်လဲဆို indulgence ရတဲ့အခွင့်အရေးကိုယူတာ indulgence ဒါပေမဲ့ကလေးတွေတချို့ကလေးတွေကြတော့မစောင့်နိုင်နဲ့ဒီတရားလုံးနှလုံးထိရအောင်စောင့်နိုင်တယ်အဲ့ဒါဘာလဲဆို restraint ကိုစင်ញင်နိုင်တယ်ကိုထင်းကိုနိုင်တယ်ဆိုတာကိုရှိတယ်ဒါကြောင့်မို့ဆရာတို့ဒီနေ့ယဉ်ကျေးမှုတရက်အမျိုးသားယဉ်ကျေးမှုဘယ်လိုသတ်မှတ်လဲလို့ပြောရင်အစိုးဝတ္တဘောင်းမီဝတ္တနဲ့မသတ်မှတ်ဘူးနော်ခေါင်းပေါင်းတာတန်ပန်တာနော်တိုက်ပုံဝတ္တနဲ့မသတ်မှတ်ဘဲနဲ့အခုလိုအယောင်6မျိုးနဲ့သတ်မှတ်တာကိုသတိပြုစေခြင်းနဲ့ဒီပုံလေးကိုသုံးပါမျှဝေပေးပါဆွေးနွေးကြပါကိုနဲ့လုပ်ပေါ်ပိုင်းပဲဒီမတိတဲ့လူတွေရှိကောင်းရှိမယ်တယောက်နဲ့တယောက်မေးကြပါတယောက်နဲ့တယောက်စုံစမ်းကြပါလို့ကျွန်တော်ပြောချင်အဲ့တော့အဲ့လိုဖြစ်တဲ့အတွက်အမျိုးသားကာချာယဉ်ကျေးမှုရှိရင်အဖွဲ့အစည်းတွေကလည်းအမျိုးသားဖြစ်နေတာမို့မြန်မာနိုင်ငံမှာရှိတဲ့ကုမ္ပဏီတွေဟာ
Uma nanganya community subaro, Uruduro, Telenoro, Akuzo nanganya bani yaulari, Turi aloha, Turu nanganya Puazidi, Suribe, Mami Maslushari, Titongare community chito, Nama Yinjimu ne, Ramumu Kanya. The Domu Kuni ne intercultural Chiwudure. Young adult, I am busy, I don't miss you, no. I don't worry, no, see, I debate Alu Majinaro. To young adult, among the Ari, but lonely. I do a Bajilu, I do a Bombi Wulu, I do a Tabum Wulu, not do a Bambano, Subi. Young adult, Yambisi, I don't Mamamishi. Gukema racism, not the Adaya Kwazamuri Chita, Padone, young adult, the culture will namely vene, culture will atimum puvene. Pribaka Pinina, Sharu Mintuya. The Jomo Dalio, Daisy, Turia Baima, understanding culture. Rababa Baima Chauchepu, now a Daisy, who that immune, Satimia, Sunimu, Shiva. And culture Swabadi, go gone at Chena. Yinimudia, Matuja, Yinimudia, Maduja, horticulture, Bealan, and not nine culture. The Machida to the tourism Nangana, the convenient Chikuya, Sazo Nangana, Majahinia. Nangana near Kama, New York Yaudekama, American culture, UN Superman, UN culture, the Mu, American culture, the Mu. Russian in it down, you got China and Duare Kama, Yuria Duare, Thai Duane, Thai culture, the Mu, Bangladesh, but now you got the Mu, Italy, Maja, the Mu. That is all what you need to Tweedy, a Usari, a Piori, a Suri, a low day dining Madura, Sharutu Yawani. I don't imagine our way about hope. Any check I did it, no? Sharu Jinjimu look your in culture, learn, Temuya. Kunanga, the Mashide, Shai, Chaunari, Kunine, Nangaya Yolishi, Kua Ima, no? Zone Kine, Sali, Mishibi me, Nangaya Jaro, Leonard Wasalu, Machim. Two time a time when my Leonard Wasai, Yaine, not singing the Lutima, Suya, to it, Sharuabale, Zone Kine Sai. You never know it to Gayama. I don't go in it. No, that was an hour. A regional set was at Kupion Mari. Ado, Chaunari, to Pamalu Muri, Dritabu Luri. Mimi Kachadi, Tumaka Chare, Puvi Ninaru, Ninaru, Sanane no. Kacha Kacha, Yamalu Mamau Chide, and then Yama in Jimua, Tai in Jimun and Ninaru, India Jimun and Minaru, 3 between it. Sharu Jinjimu and Ninja, the Masnane. Alo Didai, to get Nita Diamond. From Min and Nine, not Tare, Nare do. A tweak or Beshiva ne do, Siani the 3 page mine. The dog who could in it. Poesy Machar, to Yao, Tionetio, to Mumadu, Pinumune, Sharu the way Lumumadu, no shiny Lumuna kitchen Mumadu, Vadazamadu, Quachamadu, Jama Madu. Piroma that Chile Lune, Minone Shana culture Madu, Narka Lucen Dane Madu, a poesy le Maduro. I look also Leah, a lower here, the child. A muda, Mimarka Chia, so good as launch on me, Bioni be met. Mimarka Chia look your Amaluno. No alum launch on them, Yamabi Duri, Yamadina look your me, Alum Tia and me, Sharu Lumio, Tiaton and Namu, she had the Munet Mum to Jau. A Usari Matuja, the Buddhist culture, Buddha Bada Yinjimu Shi, the Korean Yinjimune Shire, Islam Yinjimune Shi. Bada Takamatu, Jama Matu, Dari Aloa, but do Nirekisari. Any culture who Banipiade, Dalu Yiji, symbol correct, Matasik. I will see me Mate Tatare Lugua, culture, Iabama Tatare Lugua culture. Charo memana yang mati ya dan no alam. Go charo azani ni majagi no TV dia ma pya de zalan ni ji no charo nenga ma lulai mayagi kala koloni ma phit kin kala ma no di byin khit ma jaro ko ye alam ha tmyu jom phit twa de chi ma atin ni u chung mu kha de chi ma alam ha tmyu Lula eat that body, my land the mule doni.
လွတ်လပ်ရေးရပြီးတော့အလံတစ်မျိုးဒါတွေက symbol တွေပဲအမှတ်သားတွေပဲပြီးတော့မှ hero တွေအဲ့ဒါအရေးကြီးကိုယ့်ရဲ့သူရဲကောင်းတွေကဘယ်သူတွေလဲအဲ့ဒါ culture ပဲကျွန်တော်ရှိမှဘရင်တော်အနောထာဇက်စစ်တာဒါတွေက hero တွေဘိုးကျောင်းအစံဒါတွေက hero တွေပြီးတော့မှ ritual လို့ခေါ်တဲ့လုံထုံလုံးကြီးတွေဆရာတို့အခုမှစွန့်တော်တင်နေနော်ဒါတွေက culture ပေါ့ဒါတွေစဉ်းစားဖို့လူတွေနော်ဥပုသ်ဆောင်နေဒါ culture ပဲတောင်းတဲ့အခုအလုပ်တက်တယ်ဒါ culture ပဲဘာကြောင့်မင်းတို့အလုပ်9 နာရီကနေ9 နာရီတက်ရတယ်လေဒါ culture ပေါ့ဒါ ritual ပေါ့ကျိုးတဲ့ကမှဘွဲလွန်တက်လို့ရှိရင်9 နာရီခွဲကနေရှင်းတာ6 9 နာရီခွဲတိတက်ရတယ်ဘာကြောင့်လဲအဲ့ဒါ ritual ပဲပြီးတော့မှ values တမိုးထားတာတွေတယောက်နဲ့တယောက်မတူကြဘူးဒါတွေအားလုံးဟာ culture ဖြစ်တယ်ဒါကြောင့်မို့ဆရာတို့ဒီနေ့အကျင့်ခုနပြောတဲ့ symbols အမှတ်သားတို့ heroes သူရဲကောင်းတို့ ritual values ဒါတွေအားလုံးဟာ practices ဆောင်ရွက်ချက်ပေါ်မှာအခြေခံတယ်ဒါကြောင့်မို့ဆရာတို့အနေနဲ့3နှစ်နော်ကုမ္ပဏီတစ်ခုမှ3နှစ်ပုံနေမတူကြဘူးအသုံးလုံးတွေမတူကြဘူးစကားပြောတာတွေမတူကြဘူးပြီးတော့မှကိုယ်အနေနဲ့နော်ကိုယ်နိုင်ငံမှာ hero ဘယ်သူကို hero လုပ်တယ်လဲနော်ဘယ်သူတွေကိုသူရဲကောင်းလို့သတ်မှတ်အတိမတ်ပြုတယ်တချို့နိုင်ငံတွေမှာ hero လို့ပြောလို့ရှိရင်နော်ကျတို့နိုင်ငံတွေမှာ hero ဆိုအမျိုးသားတွေများတချို့နိုင်ငံမှာအမျိုးသမီးရောမျိုးသားရောပါတယ်ဒါတွေအားလုံးကမတူတဲ့ကိစ္စတွေပြီးတော့မှကိုယ်အနေနဲ့တော့ဥမာမင်္ဂလာဆောင်တဲ့ပုံစံကြည့်အဲ့ဒါကားဆရာပဲဘယ်လိုဒီမှာအခုနားထောင်တဲ့လူတွေတော်တော်များကမင်္ဂလာဆောင်မှုတဲ့လူတွေရှိမယ်မင်္ဂလာဆောင်မှုရည်ရွယ်လူတွေရှိတယ်ဆရာတို့မင်္ဂလာဆောင်ပွဲတွေအားလုံးကိုသုံးသပ်တဲ့လေ့လာဟိုဒေးကြီးမှာမင်္ဂလာဆောင်တဲ့ပုံစံကြည့်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဆရာတို့ရဲ့ ritual တကယ်တမ်းကြည့်ဘာမှမသိတော့နော်ဆိုတဲ့တခြင်းတွေအားလည်းအနောက်နိုင်ငံကတခြင်းတွေနော်ပြီးတော့မှပုံစံတွေအားလည်းနော်ကိတ်မုတ်တီခွဲတဲ့ပုံစံဒါလည်း ritual ဟုတ်တယ်နော်သူတို့သူမိနေအရှိအထွက်တယ်ပြီးတော့မှဒီမှာလက်စုပ်တွေစုပ်ပေးတယ်ပေါင်းမုန်းတွေစုပ်ပေးတယ်ဒါတွေအားလုံးက ritual တွေပဲအဲ့ဒါတွေမလုပ်ရင်စိတ်မကောင်းဖြစ်တယ်အခုမင်းတို့လက်ထပ်ဖို့ရွယ်ထားတဲ့လူဒုက္ခရောက်နေ order တွေပိတ်ထားတဲ့အတွက်မလုပ်ရဘူးအဲ့တော့အချင်းချင်းလုပ်ရတဲ့အခါမှာအဲ့ဒီ ritual တွေကိုလူတွေကတန်းတာဒါတွေကကောင်းကြီးဆိုကြီးမဟုတ်ဘူးနော်သင်္ကန်းစီတာလေ culture ပဲကိုရင်ဝတ်တာလေ culture ပဲဒါတွေအားလုံးဟာတမိုးထားမှုရရိုးသားမှုတည်ကြည်မှုဖြောင့်မတ်မှုဒါတွေအားလုံးနဲ့ဆိုင်တယ်လို့ကျွန်တော်ပြောလို့ရပါတယ်အဲ့တော့ခဏကျွန်တော်အသေးစိတ်နည်းနည်းပြောချင်တာတော့ဒါလေးအားလုံးကိုသတိထားစီကြပါလေစောစောပြောတဲ့6ခုကိုကျွန်တော်အချင်းချုပ်တော့5ခုနဲ့ကျွန်တော်တင်ပြသွားမှာဖြစ်ပါတယ်အဲ့တော့မိမိရဲ့ culture ပေါ့ဒါကတော့မြန်မာနိုင်ငံရဲ့ယဉ်ကျေးမှုအနေနဲ့အမျိုးသားယဉ်ကျေးမှုကဒီပုံစံရှိတယ်ဆိုတာကိုကျွန်တော်သုံးသပ်လေ့လာလို့ရတယ်အဲ့တော့ကိုယ့်အနေနဲ့ပန်ကြားကျင်တာတော့ဆရာတင်ပြချက်မှာမင်းတို့အဖြေတစ်ခုပေးပါကိုယ့်နိုင်ငံမှာဘယ်ဘက်မှာရောက်နေလဲနော်ဆရာတို့ဒီမှာဓာတ်ရိုက်ပြောလို့မရပါဘူးကိုကိုမှတ်ပြီးတော့နောက်ပိုင်းဆွေးနွေးတဲ့အခါမှာစဉ်းစားလို့ရပါတယ် dimension ကပါလေကိုယ့်အနေနဲ့အဖွဲ့အစည်းတွေမှာအာဏာရှိတဲ့လူတွေဘယ်လိုမြင်တယ်လဲပြန်ပြောမယ်နော်မန်နေဂျာတွေဘယ်လိုမြင်လဲ CEO တွေကိုဘယ်လိုမြင်လဲပြီးတော့မှကိုယ့်အနေနဲ့နော်အာဏာမရှိတဲ့ဝန်ထမ်းငယ်တွေဘယ်လိုစဉ်းစားလဲဘာမှမလုပ်တတ်တဲ့ဘာမှယာရုမရှိတဲ့လူတွေဘယ်လိုစဉ်းစားလဲ our distance ဘယ်လောက်တိမှတ်ပြုလဲဟုတ်တချို့တွေကဘာစဉ်းစားလဲဆိုရင်နော်အားလုံးကတူညီတဲ့အာဏာရှိတယ်အခွင့်အရေးရှိတယ်လို့စဉ်းစားတယ်တချို့ကြတော့မဟုတ်မတူဘူးနော်လူကြီးကတော့ပိုရမှာပေါ့လူငယ်ကတော့နည်းနည်းရော့ရမှာပေါ့ဆိုတဲ့အနေအထားရှိတာကိုဆရာတို့စဉ်းစားတာကိုပြောပါတယ်ဒါကြောင့်မို့ကိုယ်အနေနဲ့စဉ်းစားဖို့နှစ်ခုနော်အစိမ်းရတော့ဗာလေ power ကို short အရိပ်ကတယောက်နဲ့တယောက်မညီမျှတာကိုအနည်းဆုံးနည်းနေမှလုပ်တာကြီးတဲ့လူအင်အားကြီးတဲ့လူနဲ့အင်အားနည်းတဲ့လူပြောချင်တော့အထက်လူကြီးနဲ့အောက်လူကြီးအောက်ဝန်ထမ်းတယောက်နဲ့တယောက်အမိတွေဟဲပြုနေရတယ်တယောက်နဲ့ပေါ်တယောက်အားကိုးနေရတယ်အဲ့ဒါဗာလဲဆိုရင် power distance ရော့ low power distance လို့ပြောလို့ရတယ်တို့ဒီမို့ small power distance တချို့ကြတော့ဗာစဉ်းစားတယ်တချို့ကုမ္ပဏီတွေကြတယ် large power distance အကြီးနဲ့ငယ်ခွဲထားမှာပေါ့ဘလို့တန်းလူခွင့်ရပါမလဲအဲ့တော့အောက်ကဝန်ထမ်းတွေကအကြီးကိုအားကိုးနေရတယ်အဲ့တော့အားကိုးမှုရှိတယ်အပေါ်ကလူအပြန်နာအားကိုးမှုမလိုဘူးလို့စဉ်းစားတယ်ပြောချင်တော့အဲ့ဒီ power distance နဲ့ပတ်သက်လို့ကုမ္ပဏီတစ်ခုမှာ
အစိမ့်လားအပြာလားကိုကိုစဉ်းစားပြီးတော့မှဆရာမေးမယ်အဲ့တော့၅ခုနော်ကိုမှတ်ထားကြနော် power distance မှာအစိမ့်လားအပြာလားကိုမီမှာသူကြမှာမဟုတ်ဘူးသုံးသပ်လို့ရပါတယ်အဲ့တော့ဘာစဉ်းစားလဲဆိုရင်မိသားစုမှာလေနော်အစိမ့်ရတော့ဗာလေကလေးတွေကိုဓာတ်ကူဆက်ဆံကလေးတွေကလည်းမိဘတွေကိုယ့်ရဲ့ချီတွေကိုဓာတ်ကူဆက်ဆံဒါပေမဲ့တချို့အပြားတော့ဗာလေမိဘတွေကငါပြောတာလို့နော်ငါကြွေးရတယ်မွေးရတယ်အဲ့တိုင်းစဉ်းစားဖို့ပြီးတော့မှလူကြီးတွေကိုလေးစားတယ်ဒါကမိသားစုအတွင်းမှာရှိတယ်အဲ့တော့ကလေးတွေကဘာမှစောင့်ရှောက်ကြမလို့အနေနဲ့စဉ်းစားကြည့်နော်ကလေးတွေအပြားကိုမကောင်းဘူးလို့ဘာမှစဉ်းစားနဲ့နော်ကလေးတွေကမိဘတွေပမာစောင့်ရှောက်မဲ့တောင်းရှိတယ်ဘာကြောင့်လဲသူ့အနေနဲ့မိဘတွေကိုကျိုးလုံးနေမိဘတွေကိုလေးစားတဲ့အားကိုးတဲ့အခြေအနေရှိတာကိုကျွန်တော်တွေ့ရပါတယ်ပြီးတော့ကဲကျွန်တော်နဲ့ဆိုင်တာစဉ်းစားကြည့်နော်အပြာလားအစိမ်းလားကိုကြည့်ကိုအနေနဲ့အစိမ်းရတော့ပါလေဆရာမကြီးအနေနဲ့ကျွမ်းကျင်နေမှတဲ့အတိုင်းကိုသိတဲ့လေးလာထားတာတွေကိုအခုရှင်းပြတယ်ကျောင်းသားတွေကလည်းဆရာတွေကိုအဒန်းလူပဲဆက်ဆံနေသူသိတော့ငါသိတာပဲဟောတာကြတော့အပြာကြတော့ကျောင်းသားတွေကဆရာကိုလေးစားတယ်ကျောင်းမြေမှာလည်းလေးစားတယ်သူတို့ကဂုရုတွေပဲသူတို့မှရှိတဲ့ပညာတွေကိုတို့ကလေးစားမှာပေါ့ပြီးတော့အစိမ်းကြတော့ကျောင်းသားတွေကိုကဲမင်းဆန္ဒမင်းသဘောနဲ့လုံးကြပါလို့ဆရာတွေကလက်ခံနေညှို့နေဒီဘက်ကျတော့ဆရာတွေကဦးစီးပြီးလုပ်ရတယ်ပြီးတော့မှကိုအနေနဲ့အစိမ်းမှကျတော့ two way အပြန်လန်းဆရာတင်တယ်လို့ကျောင်းသားလည်းပြန်တင်ပြတဲ့အနေအထားရှိအဲ့လိုမဟုတ်တော့ဘဲနဲ့ဥပမာဖြစ်လို့ဆိုရင်ဆရာတော်မှဆရာကောင်းမှဆရာတက်မှဆိုတာကအပြာဖြစ်နေတာကိုကျွန်တော်တွေ့ရပါတယ်ပြီးတော့မှကျွန်တော်အစိမ်းကတော့ကျွန်တော် technology ကိုအာရုံမပြုဘဲနဲ့နော်အခြေခံကျောင်းတွေကိုအာရုံပြုတာဖြစ်တယ်အပြာကတော့ technology အာရုံပြုတာဖြစ်တယ်ပြီးတော့မှဒီအစိမ်းကတော့ကိုအနေနဲ့ဒီမှာရှိတဲ့အလွှာအစစ်စစ်တွေရှိတယ်ဒီအလွှာအစစ်စစ်တွေဟာကိုအနေနဲ့အစဉ်ပြောင်းလုပ်တာဖြစ်တယ်ဒါဒီသူတို့အနေနဲ့ကွာမှုမရှိဘူးပြီးတော့မှဘိုးချုပ်ပိုင်မှုမရှိဘဲနဲ့ decentralization မင်းတို့အတန်းထဲမှာတင်ထားတဲ့အတိုင်းလုပ်တာရှိဟိုဘက်ကျတော့မဟုတ်ဘူးအားလုံးကတယောက်တည်းဦးစီးတာတယောက်တည်းချုပ်ပိုင်တာဖြစ်တဲ့ဆိုတာကိုစဉ်းစားတာဖြစ်ပါတယ်ရပြီနော်အကြောင်းမို့ကိုအနေနဲ့ power distance ကဗမာဒီမှာတော့၎င်းမိမိကုမ္ပဏီမှာတော့၎င်းမိမိကျောင်းမှာတော့၎င်းအစိမ်းလားအပြာလားရွေးချယ်ပါဒါကိုယ့်ရဲ့သုံးသပ်ချက်တစ်ခုဖြစ်တယ်လို့ပြောတယ်နောက်တစ်ခုကတယောက်ချင်းလားတူချင်းလားတို့ဒီမို့ဥပေါင်းဆောင်ရွက်တာလား individualism လား collectivism လားအဲ့တော့အဓိပ္ပာယ် individualism ဆိုတာငါအတွက်ငါပဲလုပ်ရမှာနော်ကိုဥစ္စာရင်လို့ဥစ္စာရင်ခဲသူများအားကိုလို့မရဘူးငါမိသားစုပါပဲငါအားကိုရမှာအားကိုစရာငါဆွေမျိုးတွေပဲရှိတယ်နော်သူများတွေအားကိုရမှာမဟုတ်ဒီဇိန်းတွေငါ့ကိုစောင့်ရှောက်မှာမဟုတ်ဘူးဆိုတဲ့စိတ်ရှိတာရှိတယ်လို့ collectivism ကတော့ကိစ္စမရှိဘူးအားလုံးကပူးပေါင်းဆောင်ရွက်မှရတယ်တယောက်နဲ့တယောက်ညီညွတ်ဖို့လိုတယ်တယောက်နဲ့တယောက်စီယုံဖို့လိုတယ်တယောက်နဲ့တယောက်ပေါင်းစပ်ဖို့လိုတယ်ဆိုပြီးတော့အဲ့ဒါ collectivism အဲ့လိုဖြစ်တာကိုကြည့်ပြီးတော့ဆရာတို့အနေနဲ့တချို့တွေကြတော့သိပြီး IDP များတယ်ဒီကိုကောင်းဆိုင်တယ်လို့ပြောတာကိုယ့်အတွက်ပဲကြည့်တာအဲ့တော့ကိုယ့်အတွက်ပဲကြည့်တော့ဒီအာဏာကိုအခြေခံပြီးတော့ပိုများတာတွေ့ရတယ်ကိုယ်အနေနဲ့ collectivism စဉ်းစားတာကိုဆရာတို့စဉ်းစားဒါကြောင့်မို့ကိုယ်အနေနဲ့စဉ်းစားတာအစိမ်းကြတော့ပါလေဆိုရင်အားလုံးသိရတာဗမာနဲ့နည်းနည်းဆိုင်တယ်အမျိုးလို့ပြောအများကြီးကိုပြောတာလူတွေအများကြီးအမျိုးတွေအများကြီးတယောက်နဲ့တယောက်သစ္စာရှိကြတယ်အမျိုးခင်ကြတယ်အဲ့ဒါအစိမ်းကြီးဟိုကကြတော့အပြာကြတော့တယောက်တည်းကိုယ့်အတွက်ပဲကြည့်ရသူများကြည့်လို့မရချင်းနောက်ဆုံးတော့ဘယ်တိပဲကြည့်လဲဆိုကိုမိသားစုတွေပဲကြည့်အဲ့တော့ဘာဖြစ်လာလဲဆိုရင်အပြာကပါအဲ့ဒါလေးကြည့်ကြနော်အာရီပဲစဉ်းစားမိဘတွေကဘာတင်လဲအာရီတင်တယ်ငါအတွက်တင်တယ်အစိမ်းမှကြတော့ we တို့အတွက်တင်တယ်အဲ့နှစ်ခုနော် collectivism နဲ့ individual I နဲ့ we နဲ့ခွဲတာဖြစ်ပါတယ်ပြီးတော့မှအများနဲ့ဆက်ဆံတဲ့အတွက် harmony တယောက်နဲ့တယောက်ဟန်ချက်ညီတယ်တယောက်နဲ့တယောက်ရန်ဖြစ်တာကိုရှောင်နေပြီးတော့မှတယောက်နဲ့တယောက်နော်ဒါတွေအားလုံးကိုသူစီကိုခွဲကြတယ်ပြီးတော့မှကျောင်းသားတွေလည်း
အနေနဲ့နော်ဟိုမပြောဘူးနော်ထမပြောဘူးအခုဆိုရှာမေးဖို့မေးပါဆိုမမေးကြဘူးဘာကြောင့်လဲအစိမ့်ဖြစ်နေလို့အပြာဖြစ်တဲ့ယဉ်ကျေးမှုမှာကြတော့မေးဖို့နေမေးတယ်ဆရာကတော့မမေးခံသေးဘူးသူကအရင်မေးတာဖြစ်တယ်အဲ့တော့တယောက်နဲ့တယောက်ပြောရမယ်ငါရင်ထဲရှိအောင်တင်ပြရမယ်ဆိုတဲ့စိတ်ကရှိတာအဲ့တော့အပြာဖြစ်နေတာတွေ့ရပါလိမ့်ဒါကြောင့်မို့ education ကပါလေအနေနဲ့နော်အစိမ်းကတော့ how to do ဘယ်လိုလုပ်ရမလဲသင်တယ်လို့ဒီမှာ how to learn ဘယ်လိုသင်ရမလဲရှိတယ်ပြီးတော့မှအခုရတယ်မင်းတို့ဘွဲရမယ်လူတွေအားလုံးကပါလေဟာဒါဆိုရင်ဘွဲရပြီလို့ရှိရင်တို့ကပါလေအစစ်မြင့်နဲ့လူဒန်းစားမြင့်တဲ့ပုံကိုယ်ရဲ့ရောက်သွားပြီဟောဒီမှာကြတော့မဟုတ်ဘူးကိုလေးစားတဲ့လူဖြစ်တယ်နော်လူဒန်းစားထဲမှာဝင်တာမဝင်တာအကောင်းနဲ့မရှိဘူးဆိုတာမျိုးရှိတာတွေ့ရပါလိမ့်ဒါကြောင့်မို့ဝန်ထမ်းတွေအနေနဲ့စဉ်းစားလို့ရှိရင်အစိမ်းမှာတော့မိသားစုခဏကြားရတယ်နော်မိသားစုကျွန်တော်ကုမ္ပဏီရောမိသားစုcommerce ဌာနမှာတော့မိသားစုအဲ့ဒါပါလေ collectivism ကိုပြောတာဖြစ်ဒီဘက်ကျတော့အလုပ်ရှင်အလုပ်သမားပဲမင်းနဲ့ငါနဲ့အလုပ်လုပ်နေတွေ့မင်းနဲ့ငါနဲ့ဆက်ဆံမှုရှိမရှိရင်တော့ပြီးပြီဒါပဲပြီးတော့မှဒီဘက်ကျတော့တယောက်နဲ့တယောက်ဆက်ဆံမှုကအရေးကြီးတယ်အလုပ်ကတိတ်အရေးကြီးအလုပ်ကိုဦးစားပေးမှုအားနေတယ်ဒီဘက်ကျတော့ဒီဘက်မှာနော်အစိမ်းမှာကျတော့ဒီတယောက်နဲ့တယောက်နားနေမှုပတ်သက်မှုဆက်ဆံမှုအားပေးတယ်ဒီဘက်ကျတော့အလုပ်ကိုအားပေးတာကျွန်တော်တွေ့ရဒီချက်ကအရေးကြီးဒါလေးကိုသတိထားစီတယ်နော်ကြားမခွဲတယ်ဆိုတဲ့အခါတချို့တွေထင်တာပါလေကြားမဆိုတာနော်တို့မိုးဝေးတွေကတင်တာယောက်ျားမငိုရဘူးနော်တို့တင်တာနော်တို့ဗမာမိဘတွေကနော်မင်းအိမ်ကြောက်မင်းအိမ်ကြတဲ့ယောက်ျားဆိုတာညံ့နေကောအဲ့လိုတင်မိမကြောက်တော့မင်းအိမ်ကြောက်အဲ့လိုတင်နူးညံ့ရမယ်ပြော့ရမယ်နော်အဲ့တော့ယောက်ျားဆိုတာတကယ်ကိုအောင်မြင်ရမယ်ဟိုဓာကြီးကိုအမြဲတမ်းဆွဲနေရမယ်ဆိုတာဒါကနော်ဒါ masculinity မှာရှိတဲ့သူကြားကိုအာတန်တဲ့လူပွဲစီမှာဓာတွေကိုပြောတယ်မောက်အာတန်တဲ့ပွဲကြတော့အဲ့လိုမဟုတ်ကြားနဲ့မနဲ့ကွဲတာမှမဟုတ်တာအတူတူပဲဘူးနော်ယောက်ျားနဲ့မိန်းမအတူတူပဲနှစ်ဦးလုံးကနူးညံ့မယ်တိမ်မွေ့ရမယ်နော်ယောက်ျားဖြစ်လို့မင်းအိမ်မကြောက်ဘူးမဟုတ်ယောက်ျားဆိုတော့လည်းမင်းအိမ်ကြောက်မယ်မိန်းမလည်းဓာဆွဲနိုင်ရမယ်ဆိုတဲ့အဲ့ဒီအတွေ့ရှိတာ femininity လို့ပြောတယ်ပွဲကြခြားနာပြီနော်အဲ့ဒါလေးကိုသိထားပြီးတော့မှဆရာတို့စဉ်းစားကြည့်တာပါလေယောက်ျားဆန်တဲ့အဖွဲ့အစည်းတွေမှာလူတိုင်းဝိုင်းမှာတော့အောင်မြင်မှုကိုလိုချင်တယ်နော်ယာလူတွေတိုးတက်တာကိုလိုချင်တယ်ငွေကြီးချမ်းသာမှုလိုချင်တယ်မျိုးသမီးအခြေခံတဲ့ယဉ်ကျေးမှုမှာတော့အဲ့လိုပိုင်ဆိုင်မှုတွေထက်တယောက်နဲ့တယောက်ယဉ်ကျေးမှုအားပေးတယ်ပြီးတော့မှမိမယောက်ျားလုပ်တဲ့လူကတော့ပြောရှာရှိကိုပြောမယ်ပြီးတော့မှကိုယ့်အတွက်ဝယ်ရလို့ရှိရင်အစိမ့်မြင့်တဲ့နေရာရောက်သွားမယ်ဒီဘက်ကျတော့အဲ့လိုမဟုတ်ဘူးကိုယ်အနေနဲ့ယောက်ျားနဲ့မိန်းမဟာအားလုံးဟာနူးညံ့သိမ်မွေ့တယ်ကိုစင်ကျင်နိုင်တဲ့လူဖြစ်တယ်လို့ပြောပြီးတော့ masculine ကဘာစနာထားမိန်းမပဲမိန်းမအလုပ်လုပ်ဒီဘက်ကျတော့မိန်းမယောက်ျားအလုပ်ကြီးခွဲတာမဟုတ်ကလေးတည်းရမယ်ယောက်ျားလည်းတည်းရမှာပေါ့အဲ့လိုရှိလားပြီးတော့မှယောက်ျားလုပ်တဲ့လူကအဆုံးဖြတ်တင်မြန်ရမယ်မိန်းမလုပ်တဲ့လူတွေကညာတားတယ်အဲ့လိုစဉ်းစားပြီးတော့ဒီဘက်ကျတော့မိန်းမယောက်ျားမဟုတ်တော့ဘူးဦးနှစ်ဘက်စလုံးဟာဆုံးဖြတ်မှုလည်းကောင်းရမယ်လူချင်းတတ်မဲ့မှုလည်းရှိရမယ်အောင်မြင်မှုလည်းလူချင်းနေယူဆိုင်တာလည်းဖြစ်တယ်လို့ပြောပါတယ်ဒါကြောင့်မို့ဆရာတို့အနေနဲ့စဉ်းစားကြည့်တာဘာဖြစ်လာလို့မိန်းမတွေယောက်ျားတွေက subject မိန်းမတွေ object မိန်းမနဲ့ယောက်ျားခွဲရမတူဘူးနော်ဒါတို့လူပွဲစီမှာဒါရှိရတာရှိတယ်နော်အခုဆရာတို့ကိုအနေနဲ့ကိုယဉ်ကျေးမှုပြန်သုံးသပ်တယ်နော်ယောက်ျားလုံးတဲ့လူမိန်းမလုံးခွေမရှိတာရှိတယ်ကိုယဉ်ကျေးမှုမှာပြီးတော့မှ aggression ကလေးတွေမှာရန်လိုတာကိုလက်ခံနေဒီဘက်မှာလူတွေအားလုံးကအလုံးလုံးတာအဲ့တော့မင်းတို့အလုံးလုံးတဲ့လူတွေဖြစ်တာ live to work နဲ့ work to live မတူဘူးနော်သတိထားနော်အပြန်နဲ့အစိမ့်ကိုသတိထားနော်ပြီးတော့မှမျိုးသမီးတွေကတကယ်ကိုအစိမ့်မြင့်တဲ့လုပ်တွေမလုပ်ပြန်မှာကြတော့ higher share of women in professional jobs ပညာရှိတဲ့လုပ်တွေမျိုးသမီးတွေလုံးနိုင်နေကိုအနေနဲ့အဲ့တော့စဉ်းစားကြည့်တာဒီမှာရှိတာသတိထားနော်
တက်သူကနော်ကျောင်းသားလေးလည်းဖြစ်တယ်ဆရာဆရာမလေးဖြစ်တော့ဆရာကြီးကဘာပြောလဲ I don't know မသိဘူးလို့ပြောတယ်အဲ့ဒါအစိမ်းဒီမေကဝန်ခံတာမသိတာအပြာကြတော့ဗာလေငါမှအဖြစ်အားလုံးရှိတယ်လို့ပြောတချို့တွေကြတော့အစိမ်းမှာမကြရင်အလုပ်ထွက်တယ်အလုပ်ပြောင်းတယ်တချို့ကြတော့မပြောင်းဘူးဒီအလုပ်မှာပဲဆက်လုပ်တယ်ဘာကြောင့်လဲမေးရမှုရှောင်တဲ့အတွက်တခြားလို့သွားလို့ရှိရင်မေးရမှုပြင်ရမယ်ဒါဆိုငါရှောင်တစ်ဖက်ကသူကြတော့မေးရမှုငါမကြောက်ဘူးပြီးတော့မှနော်ပြည်သူတွေကတောင်းရှိတဲ့သူကိုလိုက်နာနေလက်ခံနေဒီဘက်ကြတော့အားလုံးကလက်မခံဘူးဖြစ်တယ်ပြီးတော့မှကိုယ်အနေနဲ့စဉ်းစားတာတကယ်ကိုတော့မေးရမှုကိုရှောင်တဲ့သူကတော့အားလုံးကအန်တီမမှန်မယ်ဒီမှာကြတော့မဟုတ်ဘူးအားလုံးကမှန်ညမမှန်မယ်အခြေအနေပေါ်မှာမူတည်ပြီးတော့စဉ်းစားတာဖြစ်တယ်နောက်ဆုံးကတော့ကဲစဉ်းစားကြည့်အောင်ရေရှည်ကြည့်မလားကာလတူကြည့်မလားရေရှည်ကြည့်တဲ့လူကအနာဂတ်ကိုကြည့်ကာလတူသမားကတော့လက်ရှိအခြေအနေကိုပဲလက်ခံတာလက်ရှိအခြေအနေကိုပဲကျင့်တတ်နေတာဒါကြောင့်မို့ဆရာတို့အနေနဲ့စဉ်းစားကြည့်တာအခုချက်ချင်းလုံကျင်တယ်အဖြစ်လုံကျင်တယ်အဲ့ဒါကာလတူသမားတွေဒါကြောင့်မို့ကိုယ်အနေနဲ့ဗာစဉ်းစားမြန်သုံးရဒီလာကထုတ်ချက်ချင်းလုံးဘာကြောင့်လဲ short term ဘာကြောင့်စုမှာလဲ inflation နဲ့ရှိနေတာဒီတော့ကာလတူစဉ်းစားတွေဟာယဉ်ကျေးမှုကိုထိန်းသိမ်းတဲ့ကာကွယ်ရေးစားတယ်ဒီဘက် long term ကိုကြည့်တော့ဒီရောက်ကမနဲ့နေတာပြဿနာဖြစ်တယ်လို့စဉ်းစားရလို့က short term ကြည့်တာရေရှည်ကြည့်တဲ့လူကတော့ကိစ္စမရှိဘူးငါချက်ချင်းမရနိုင်သေးဘူးရေရှည်မှာငါအနေနဲ့ချက်ချင်းမသုံးဘူးမဖြုံးဘူးလက်ကထုတ်ချင်းရှိသမျှငွေတွေမသုံးဘူးဘာကြောင့်လဲငါရေရှည်ငါစုထားအောင်မယ်ဆိုစဉ်းစားချင်းတွေကိုကြည့်တာဖြစ်တယ်လို့ကျွန်တော်သုံးသပ်လို့ရတယ်ဒါကြောင့်မို့ခုနလို short term စဉ်းစားတဲ့လူကတော့လွတ်လွတ်လပ်လပ်ပဲပြောပါပါကိုယ့်အတွက်ပဲစဉ်းစား long term စဉ်းစားတဲ့လူကတော့ငါစားသိမ့်မယ်အဲ့တော့မင်းတို့အပီးကျင်တာကျေးဇူးတင်ကျင်တာအခု MMM တက်နေကြောင်းသားတွေဒီမှာတက်နေတဲ့ဘွဲလုံးတက်နေတဲ့လူတွေအားလုံးက short term မဟုတ်ဘဲနဲ့ long term စဉ်းစားအခုတို့ပင်မခံပြီးတော့စီဝါတက်ကောင်မှလာတက်နေတာရှိရေးကြည့်တာပျော်ရွှင်မှုရေးမကြည့်ဘူးရေးကြည့်တာပါလေကိုယ့်အတွက်တိုးတက်မှုအတွက်ရေးကြည့်တယ်အဲ့လူတွေကပါလေ long term တွေဖြစ်တယ်ဒါကြောင့်မို့တချို့တွေကတော့ဟာဒီနှစ်မှာအမြတ်ရရင်ပြီးရော long term မှာတော့10နှစ်မှာအမြတ်ရဖို့စဉ်းစားတယ်ဒီဘက်ကျတော့ analytical thinking တွက်ချက်တာ synthetic thinking နဲ့မတူဘူးဆိုတာမျိုးစဉ်းစားတာဆက်လို့တွေ့ရပါတယ်အဲ့တော့ကိုယ်အနေနဲ့ long term နာ short term နာကိုစဉ်းစားဖို့လိုပါလိမ့်အဲ့တော့နောက်ဆုံးပိုင်းမှာတော့အဲ့ဒီပုံမှာနားလည်ပြီးမိရဲ့အဖွဲ့အစည်းတွေမှာ culture ဘယ်လိုရှိလဲကြည့်အောင်ဒါကြောင့်မို့ culture ဘယ်မှာမူတည်လဲဆိုမိ culture လို့သွားမပြောနဲ့နော် culture ဆိုတာပါလေအဲ့ဒီအဖွဲ့အစည်းမှာရှိတဲ့လူတွေပဲဟုတ် commerce ဌာနရဲ့ culture ဆိုတာမရှိဘူးဆရာပေါ်ရှိတော့ culture တစ်မျိုးဆရာပေါ်ရှိတော့ culture နဲ့ဒေါက်တာစိုးသူ culture နဲ့တူမှာမဟုတ်ဒီကြားထဲမှာဆရာဒေါက်တာကမောင်ကြီးတို့ရှိတော့ culture တူမှာမဟုတ်တော်ရီမင်းတို့ရှိတော့ culture တူမှာမဟုတ်ဒါကြောင့်မို့အားလုံးကစဉ်းစားဖို့လိုတာက human nature မတူကြဘူး
အဲ့တော့ဒီနေရာမှာမေးခွန်းရှိတာပါလေလူတွေကိုဘယ်လိုမြင်လဲလူတွေအကောင်းမြင်တာလားလူတွေအဆိုးမြင်တာလားလူတွေကိုပြင်လို့ရတာလားပြင်လို့မရဘူးလားအဲ့ဒီကလူတွေပုံမှန်မြင်တာပြီးတော့ဖောက်တယ်တွေပုံမှန်ဘယ်လိုမြင်တာလဲမိမိရဲ့ဝန်ထမ်းတွေပုံမှန်ဘယ်လိုမြင်တာလဲဆိုတာလေအရေးကြီးဒါကြောင့်မို့ကိုယ်အနေနဲ့ပတ်ဝန်းကျင်နဲ့ပတ်သက်လို့တို့ဌာနသည်တို့ဒီတိုင်းနေလို့မရအောင်ရှိဝတဲ့ဒီမှာတခြားနာတာတွေရှိတဲ့အတွက်ကိုယ်အနေနဲ့တို့ဌာနမှာပြောခွင့်ဆိုခွင့်ပေးတာတပိုင်းရှိဝတဲ့ဒီမှာပြောခွင့်ဆိုခွင့်ပေးရလားဒီလိုပဲကုမ္ပဏီတွေမှာတစ်ခုနဲ့တစ်ခုမတူတာတွေ့ရပါတယ်အဲ့တော့အဲ့ဒါတွေအားလုံးကိုနားလည်ဖို့လိုတယ်လို့ပြောပါတယ်ထိရောက်မှုဘာနဲ့တိုင်းလဲနော်မျိုးတို့ဒါကုမ္ပဏီမှာလုပ်တဲ့လူတွေနေနဲ့ကျွန်တော် KPI ဆိုတာရှိကျိုးတဲ့သူတွေမှာတော့အခုမှပဲ KPI ဆိုတာစဉ်းစားလာဌာနတွေမှာ KPI တွေရှိဖို့လိုတယ်ဘာနဲ့တိုင်းလဲအဲ့ဒီရှိတဲ့ KPI တွေကအဲ့ဒီ business strategy မျိုးအတန်းထဲမှာသင်တဲ့ဒါတွေနဲ့ထိတွေ့ဖို့လိုတယ်ပြီးတော့မှတယောက်နဲ့တယောက်ဘယ်လိုထိတွေ့လဲဆက်ဆံဌာနအချင်းချင်းဒေါက်တာကျော်မာတို့အချင်းချင်းဘယ်လိုဆက်ဆံကြလဲဝန်ထမ်းတွေချင်းချင်းဘယ်လိုဆက်ဆံကြလဲအပြင်နဲ့ဘယ်လိုဆက်ဆံကြလဲပြီးတော့မှဝါနိစဗေဒဌာနဆက်ဆံတာနဲ့ဘောဂဗေဒဌာနဆက်ဆံတာနဲ့စင်ရင်ဌာနဆက်ဆံတာနဲ့တူမမဟုတ်အုပ်ချုပ်ရေးဌာနဆက်ဆံတာနဲ့တင်ကြားရေးဌာနဆက်ဆံတာတွေတူမမဟုတ်ဒါတွေက organization culture ဖြစ်တယ်။ဒါကြောင့်မို့ကိုနေနဲ့ခုနပြောတဲ့ပုံမှန်မူတည်ပြီးတော့လူကိုအခြေအဲ့တော့နံပါတ်1ကအရေးကြီးတယ်နော်ဒါခဏခဏဆရာပြောတဲ့ကိစ္စ process လား results လားတို့နိုင်ငံမှာ process တွေများရက်လက်ကိုသိမစနာဘူးအလုပ်များတော့သိကျင်တတ်တယ်ပြင်းအောင်တော့စမအောင်မှုရေးကြည့်တယ်အဲ့ဒါ results oriented အမြတ်ရဖို့ရေးကြည့်တယ်အစည်းအဝေးတွေက process oriented results oriented မဟုတ်နံပါတ်1ကဝန်ထမ်းမှုအခြေခံတာအလုပ်ကိုအခြေခံတာလားအစနာဖို့တူတယ်ဟုတ်တယ်နော်ဒါဥစားပြီးမှုပြီးတော့မှ professional ကိုပညာကိုအခြေခံတာလားပညာမရှိတာကိုအခြေခံတာဒါစနာဖို့နံပါတ်4ကမင်းတို့စာတန်းထဲမှာသင်ထားမယ်ထင်တယ် system thinking open system လား closed system လားတော့ဒုဌာနဒီသူများနဲ့မပတ်သက်ဘူးဆိုရင်အဲ့ဒါက closed system ပေါ့ဒုဌာနဒီပတ်ဝန်းကျင်မှာနေရတယ်ဆိုရင်ဒုကုမ္ပဏီဒီပတ်ဝန်းကျင်မှာနေရတယ်ဆိုရင်အဲ့ဒါ open system ပြီးတော့မှထိန်းချုပ်မှုတွေဝါနိစဗေဒဌာနမှာဒေါက်တာစိုးသူကအားလုံးကိုထိန်းချုပ်ထားတာ tight control မဟုတ်ဘဲနဲ့လွတ်လွတ်လပ်လပ်လုပ်ခွင့်ပေးတယ်ဆိုရင် loose control ပြီးတော့မှလက်တွေ့ကြကြစဉ်းစားတာတစ်မျိုးပုံစံကြကြစဉ်းစားတာတစ်မျိုး pragmatic နဲ့ normative implication ရှိတယ်ပြရပါတယ်ဒါကြောင့်မို့နောက်ဆုံးပိုင်းကတော့ဒီ culture ကြီးကိုဘယ်သူကဖန်တီးတယ်လို့မေးလိုက်ရင်ကျွန်တော်စဉ်းစားတာ values ပေါ့တန်ဖိုးတွေဘယ်လိုထားလဲဝန်ထမ်းတွေရဲ့တန်ဖိုးတွေဘယ်လိုရှိတယ်အဖွဲ့ဝင်တဲ့တန်ဖိုးတွေဘယ်လိုရှိတယ်အဲ့အားလုံးက share မျှဝေတဲ့သဘောတူထားတဲ့တန်ဖိုးတွေဖြစ်ရမယ်လူတွေပေါ်မှာအခြေခံနေအသေးစိတ်ကိုကြည့်တယ်တည်ငြိမ်မှုကိုကြည့်တယ်တီထွင်မှုကိုကြည့်တယ် aggressiveness ကိုလိုချင်တာရအောင်လုပ်မယ်ဆိုတဲ့တန်ဖိုးတွေရှိဖို့လိုတယ်ဒါ values နံပါတ်2ကတော့ကိုယ်အနေနဲ့နော်အလှော်တွေရှိတာအခုပမုတ်ကဌာနမှုရှိတယ်ပမုတ်ကတွေရှိတယ်နော်ဂရိကတွေရှိတယ်နီးပြဆရာတွေရှိတယ်ဒီအဆင့်တွေဟာဒါပေမဲ့အဲ့ဒီအဆင့်တွေကိုအဆင့်တိုင်းထားပြီးမဲ့ဒါကိုတင်းတင်းကြပ်ကြပ်ကန်တော့ high ပေါ့အလေလ moderate ခပ်ပေါ်ပေါ်စဉ်းစားရင်တော့ low ဌာနဒီမှာလည်းဒီနေရာ BOD ဆိုတစ်မျိုးနော် manager ဆိုတစ်မျိုးအဲ့ဒီပုံစံနဲ့စဉ်းစားလို့ရပြီးတော့မှအလုပ်တွေကိုလည်းမြင်စဉ်းစားလုပ်တတ်တယ်မလုပ်တတ်တယ်ဆိုတာ culture တစ်ခုပဲတချို့ဌာနတွေနှီးတချို့ဌာနတွေမြန်တယ်အဲ့ဒါဘယ်ပုံမှန်မူတည်လဲဆိုရင် urgency ကုမ္ပဏီတွေကဌာနတွေကမတူကြဘူးမြင်စဉ်းစားလုပ်တတ်တဲ့ဌာနရှိတယ်အစိုးရဌာနတွေတော်များအားလုံးက low slow ဖြစ်အာယုံမရှိတာလူလားအလုပ်လားစဉ်းစားတယ်လူလားအလုပ်လားဆိုတာလေကုမ္ပဏီတစ်ခုနဲ့တစ်ခုမတူကြဘူးဌာနတစ်ခုနဲ့တစ်ခုမတူရဘူးဒါကိုလည်းစဉ်းစားလို့ရတယ်ပြီးတော့ဘာကိုကုမ္ပဏီတွေရှိတယ်တချို့ကုမ္ပဏီကြတော့ R&D ကိုကုမ္ပဏီတယောက်နဲ့တယောက်မတူကြဘူးနော်အခုဝါနိစဌာနကလည်း teaching ကိုဦးစားပေးတာဖြစ်နိုင်တယ် research ကိုဦးစားပေးတာဖြစ်နိုင်တယ်ဒါလည်းမတူကြဌာနတစ်ခုမတူတာဟုတ်ပြီးတော့မှပြောချင်တာတော့ sub culture ဆိုတာလည်းရှိတယ်စီးပွားရေးတက်လို့မှ culture ရှိလို့ဝါနိစဌာနရဲ့ culture က sub culture ဘောဂဗိဒဌာနက culture က sub culture
You know, Tana di malam marketing ya Tana ne, HR Tana berdura, bajau ni, sub kaca sido. Admin ne, operation ne berdura, sub kaca sido. Biar tak nak nyai siapa dia. Jauh muka ni ne, langsung ni ne dari biji na dari siapa lule, siapa uti buat si mama. Mimi kaca utang deng kai mari, tidak ne, api le kaca piang lu Jawa. Lu ni ne biar Jawa, lu siapa ni ne loji mari. Langsung ni ni alo. Cô ni ca chao ti ya khai me bu cô phwe si ma cô kong ni ma shi de social culture material culture ne ideological culture အတွေးကိုအယူဆယဉ်ကျေးမှုနဲ့တိုင်းပြီးပါလို့ကျွန်တော်ပြောချင်ပါတယ်ဒါလေးနဲ့အဆုံးသတ်ပါမယ်ကျွန်တော်အားလုံးသိတဲ့အတွက်နိုင်ဆရာကြီး Peter Drucker ပေါ့ management မှာဂုရုကြီး company cultures are like country cultures ဒါလေးကိုသိထားနော်company တစ်ခုမှရှိတဲ့ culture ဌာနတစ်ခုမှရှိတဲ့ယဉ်ကျေးမှုကဘာနဲ့တူလဲဆိုတိုင်းပြည်တစ်ခုမှရှိတဲ့ culture နဲ့တူတူပဲ never try to change one အဲ့ဒီ culture ပြင်ဖို့မစမ်းနေမမာရီကိုလက်နဲ့စားတဲ့လူတွေအားလုံးဇုံပြင်းနဲ့သွားပြီးတွေးအဆင်မပြေ try instead to work with what ပြောချင်တာ culture ကိုပြင်ဖို့ဆိုတာထက်ရှိတဲ့ culture ကိုသိအောင်ကြိုးစားရှိတဲ့ culture ကိုနားလည်အောင်လုပ်ပြီးတော့မှအဲ့ဒီတိုင်းစင်ပြောင်ကြိုးစားပါလို့ဆရာကြီးတို့ကတိုက်တွန်းတယ်လို့ဆရာလည်းဒီမှာပြောချင်တာမိမိကုမ္ပဏီမှာဒီနေ့နားထောင်တဲ့လူတွေအားလုံးကိုကြံပြုချင်တာမိမိဌာနမိမိလုပ်ငန်းမိမိဖွဲ့စည်းမိမိမိသားစုရဲ့ culture ပါလေသုံးသပ်ကြည့်ပါခုနပြောတဲ့ပေတန်း၅ခုနဲ့တိုင်းလို့ရတယ်အဲ့ဒီပုံမှန်မူတည်ပြီးတော့အဲ့ဒီ culture ကြီးကိုပြောင်းဖို့မစနာနဲ့ masculine ကလည်း feminine ပြောင်းဖို့စဉ်းစားလို့မရအောင်ရှိတာရှိတဲ့အတိုင်းရှိတာကိုအတိမတ်ပြုနော်ဒါကြောင့်မို့ကျွန်တော်အနေနဲ့ဘာသာမတူလူမျိုးမတူအမျိုးဘာသာစကားမတူယဉ်ကျေးမှုမတူတာကိုအတိမတ်ပြုမှရတယောက်နဲ့တယောက်လေးစားမှရလေးစားအတိမတ်ပြုပြီးတော့အဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်အနေနဲ့လှုပ်ရှားကြပါမိမိအလုပ်တွေအောင်မြင်အောင်လုပ်ကြပါလို့တိုက်တွန်းနေကုန်ချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဆရာကြီးအေးဟုတ်ပြီဆရာကြီးမေကွန်းမေးမဲ့လူတွေဟုတ်ပြီရပြီဟုတ်တယ်ဒါပေါ့တော့မမြတ်တင်လားမသိဘူးလက်ထောင်ထားတော့တွေ့လိုက်တယ်ဗျာနော်ရတယ်မေးပါရတယ်ဟုတ်ဟယ်လိုမမြတ်တင်ပြောကြည့်ပါပြောလို့ရပြီခင်ဗျာဟုတ်ကဲ့ပါအကိုဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဆရာကြီးမင်္ဂလာပါရှင်ကျွန်မများကျူတင်ပါဆရာအေးမင်္ဂလာပါဟုတ်ကဲ့ပါဆရာကြီးဟုတ်ဆရာရှင်းပြပေးရတော့လည်းကျေးဇူးအများကြီးတင်ပါတယ်ဆရာပြောသလိုပဲပေါ့နော်ဟိုကာချာနဲ့ organization ကတချို့တမျိုးဆိုအရင်တုန်းကဆိုရင်ဒီဂျပန်ကုမ္ပဏီမှာလုပ်တယ်ကာချာနဲ့သူတို့ organization ကိုလိုက်ရောမြင်ကျွေးဖို့စူးစမ်းရတာလေးရှိပါတယ်ဆရာတချို့ organization ကိုသူတို့ငယ်ငယ်တည်းက train ခဲ့တဲ့သူတို့ကြီးမြင့်ခဲ့တဲ့ပတ်ဝန်းကျင်ဒီနိုင်ငံရဲ့အခြေအနေအရသူတို့ရဲ့အခြေအကာရှာတွေ organization တွေမှာ inline ဖြစ်ဖို့ကတော်တော် survive လုပ်ရတယ်ပေါ့နော် overcome လုပ်ရတယ်အဲ့အတွက်သူတို့ international company တွေမှာဘယ်လိုကောင်းလဲဆိုတော့သူတို့ရဲ့ culture တွေနားလည်အောင်သူတို့က training တွေ program တွေလုပ်ပြီးတယ် organization ထဲမှာ flexible ဖြစ်အောင် inline ဖြစ်အောင်ဆိုပြီးတော့သူတို့အဲ့လိုမျိုးစူးစမ်းပြီးတော့ training တွေပေးတယ်ပြီးတော့သူတို့အချိန်ပေးတယ်ပေါ့နော်ဆိုတော့သူတို့ဒီမြန်မာနိုင်ငံရဲ့ culture အနေနဲ့ဘယ်လိုကောင်ပျောက်ကွယ်သွားနိုင်လားပေါ့သူတို့ကဒီလိုမျိုးကိုမြန်မာနိုင်ငံရဲ့လူတွေကို train ပေးတယ်အဲ့အချိန်မှာသူတို့ရဲ့ organization ကိုမြန်မာပြည်လူတွေကပို့ပြီးတော့သဘောကျသွားလေးရှိတယ်အဲ့လိုမျိုးဆိုရင်ရောဒီနိုင်ငံမှာရှိတဲ့ culture တွေကပျောက်ကွယ်သွားတာမျိုးရှိလားတကယ်လို့ပျောက်ကွယ်မသွားအောင်ဘယ်လိုမျိုးမြန်မာပြည်သူတွေကို government sector ဒါမှမဟုတ် culture ဒီသက်ဆိုင်တဲ့ related party တွေကပေါ့နော်ဘယ်လိုမျိုးသူတို့ maintain လုပ်တင်လဲပေါ့ဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာโอเคဟိုဒီမိကုန်းကနော်ဟိုကျတော့ဟိုတော်လေးစဉ်းစားပြီးမေးထားတဲ့မိကုန်းဖြစ်တယ်ပြီးတော့မှအင်မတန်မှလည်းအရေးကြီးတဲ့မိကုန်းဖြစ်တယ်ပေါ့နော်ဟိုနှစ်ပိုင်းပါတယ်ပေါ့ကိုအနေနဲ့စဉ်းစားမိတာကိုဒီနော်ဒီနိုင်ငံခြားကုမ္ပဏီမှာလုပ်ရရင်နိုင်ငံခြားကုမ္ပဏီမှာမဟုတ်ပါဘူး
ကိုနေနဲ့လှုပ်တဲ့ခါမှာသတိထားဖို့လိုတာပထမဆုံးသတိပေးခြင်းအားလုံးပေါ့နော်ဒီမှာနားထောင်တဲ့လူတွေဒီနေ့တော့အာရပါရ60ကျော်ကျော်နားထောင်နေအောင်ကိုနေနဲ့ကိုဖွဲ့စည်းရဲ့ယဉ်ကျေးမှုကာချာကိုသိအောင်လုပ်ဖို့လို awareness ပေါ့အခုဖြစ်နေတာမိမိကုမ္ပဏီမှာကာချာရှိမှန်းအောင်မသိကြအမှုမဲ့မှတ်မယ်ဟုတ်တယ်နော်ဟိုမှာယုံစင်ယုံတဲ့နော်ဒါကာချာပဲနော်စနေနေ့လုပ်တယ်မလုပ်တယ်ဒါကာချာပဲအခုနပြောတဲ့ဆိုပါတော့နော်ဂျပန်ကုမ္ပဏီရဲ့ကာချာကနော်သူတို့ရဲ့ဒီယဉ်ကျေးမှုဒီ Japanese culture ကိုအခြေခံပြီးကုမ္ပဏီကိုတည်ဆောက်တဲ့အခါကျတော့စီမံအုပ်ချုပ်တဲ့ပုံစံကလည်းဂျပန်ပုံစံနဲ့စီမံအုပ်ချုပ်တယ်အဲ့တော့ကိုအနေနဲ့အဲ့ဒီကုမ္ပဏီမှာရှင်သန်မှုတိုးတက်ဖို့အောင်မြင်မှုဆိုရင်ဒီ culture ကိုကအတိမတ်ပြုပြီးတော့ဒီ culture ကို adapt လုပ်အောင်သူနဲ့အဆင်ပြေအောင်ကျွန်တော်နေဖို့လိုအဲ့လိုမဟုတ်ဘဲနဲ့ခုနပြောသလိုနော်အကျုပ်ကတော့ဗမာပဲရှင်တို့ဂျပန်ကာချာကိုကျွန်မလက်မခံနိုင်ဘူးလို့တော့ပြောရင်ကိုအနေနဲ့ဒီကုမ္ပဏီမှာရရှိခံမှာမဟုတ်ကဲအခုလိုပြောတဲ့ဂျပန်ကုမ္ပဏီခဏထားနော်ကုမ္ပဏီတစ်ခုကနေအခုဒီမှာရှိတဲ့နားထောင်တဲ့လူတွေအားလုံးကတနေ့ကျရင်လုပ်တဲ့ကုမ္ပဏီကနေနောက်ကုမ္ပဏီပြောင်းကြမှာပဲနော်ပြောင်းတာလည်းအပြစ်မရှိဘူးပြောင်းတာလည်းဆရာမင်းအားပေးတယ်ဒီကုမ္ပဏီမှာပဲတက်တလုံးလုပ်ဖို့ဆိုတာထက်ကိုနော်အခွင့်အရေးရရင်ပြောင်းအဲ့တော့ဗမာကုမ္ပဏီအချင်းချင်းပြောင်းရင်တော့ဗန်ချင်းချင်းပြောင်းရင်တော့မအေယာဝတီဘဏ်ကနေကမ္ဘောဇဘဏ်ပြောင်းရင်တို့ဒီမို့ကမ္ဘောဇကနေ MAB ပြောင်းရင်ဘဏ်အလုပ်ကိုတူဝင်မဲ့ကိုယ့်ရဲ့အလုပ်ကအရင်တိုင်းအလုပ်တွေတူတူလုပ်နေရပြီမယ်မတူတာဘာဖြစ်မလဲဆိုကာချာမတူအဲ့တော့ကိုယ့်အနေနဲ့ဟာအရင်တော့ငါအေယာဝတီဘဏ်မှာလုပ်တဲ့အတိုင်းငါလာလုပ်မယ်ဆိုရင်အဲ့ဒီကမ္ဘောဇမှာခံမမို့ကမ္ဘောဇမှာရှိတဲ့ကာချာကို MAB မှာတော့ပြီးကျင့်သုံးမယ်ဆိုရင်အဆင်ပြေမှာမဟုတ်အဲ့တော့ပထမပိုင်းပြောချင်တာတော့ခုနဆွေးနွေးခဲ့သလိုတင်ပြခဲ့သလိုကိုအနေနဲ့နော်ဂျပန်ကုမ္ပဏီမှာလုပ်တဲ့အခါမှာဂျပန်ကုမ္ပဏီရဲ့ကာချာကိုလိုက်နာတယ်နော်သူတို့ကိုအတိမတ်ပြုတယ်ဒေသဒါတစ်ပိုင်းဒုတိယပိုင်းပူကြီးချင်းဒုတိယပိုင်းမိကုန်းမှာပါလဲဆိုရင်အဲ့လိုသာလုပ်သွားရင်ဓမ္မကာချာပျောက်သွားမလားဆိုရဲမိကုန်းနော်အဲ့တော့ဆရာတော့ဒါကိုလေးလေးနဲ့ထားတယ်ဒီအလုပ်လုပ်တဲ့ပုံစံနော်အလုပ်ခွင်မှာမနေ့9နာရီ9နာရီမှာဂျပန်ကာချာဒီအလုပ် environment ပတ်ဝန်းကျင်တွင်းမှာတော့အဲ့ဒီကာချာလုပ်နေရပြီမယ်အလုပ်ဆင်းတဲ့အချိန်မှာကြာတော့မိမိပတ်ဝန်းကျင်မိမိအတိုင်းဝဲဟာမြန်မာကာချာဒါကြောင့်မို့ဒီမြန်မာကာချာပျောက်မယ်ဆိုတဲ့စိုးရင်စိတ်ရှားမရှိစေချင်ဘူးခင်ဗျားတို့ဂျပန်ကုမ္ပဏီလုပ်တဲ့လူတွေရှိတယ်လို့အမေရိကန်ကုမ္ပဏီမှာလုပ်တယ်ဆိုပါတော့ကိုလည်းပဲဂျပန်ကုမ္ပဏီလုပ်တဲ့နေရာနေဥရောပကုမ္ပဏီတခုလုံးရမယ်ဆိုပါတော့အဲ့လိုသွားတဲ့အခါမှာကိုယ့်အတွက်အကျိုးပါရှိတယ်ဆိုရင် multicultural နော်ယဉ်ကျေးမှုမတူတဲ့ကုမ္ပဏီတွေမှာကိုယ်အတွေ့အကြုံရလာရင်ကိုယ့်အတွက်အကျိုးပဲဒါကိုယ့်အတွက်အမြတ်ပဲဒါကြောင့်ဒီမှာရှိတဲ့တွေအားလုံးကိုဒီ cultural awareness ရှိကြပါအလုံးနဲ့ပတ်သက်လို့ဒါပေမဲ့တစ်ဖက်ကအဲ့လိုသွားတဲ့တွေ့မြန်မာကာချာပျောက်မယ်ဆိုတဲ့စိုးရင်စိတ်တော့မရှိပါနဲ့ဆရာကိုယ့်ရဲ့အတွေ့အကြုံရပြောရင်ဆရာကအသက်ရဲ့တဝက်လောက်ပါနိုင်ငံခြားနေရနော်ဒီစာတင်တော့လေနော်ဒီတန်းဒီနိုင်ငံခြားမှာစာသွားတင်တော့လေဘွဲတွေသွားယူတော့လေအကြာကြီးနေရတယ်အလုံးလုံးတဲ့အခါမှာလည်းအကြာကြီးအသက်အပိုင်းခြားရဲ့တဝက်လောက်တောင်နေရအဲ့တော့ UN မှာလုပ်ရင်လည်း UN culture ကိုကျင့်သုံးရတာတက္ကသိုလ်တွေမှာသူတင်နာသွားလုပ်ရင်လည်းအဲ့ဒီတက္ကသိုလ်ရဲ့သူတင်နာ culture ကိုဆရာလိုက်ပြောညီထွေဖြစ်အောင်လုပ်ရတာဒါပေမဲ့အဲ့လိုလုပ်ရတဲ့အချိန်တိုင်းမှာကိုယ့်ထက်မှာအမြဲတမ်းမှတ်ထားတာတော့စင်ញင်တာတော့ထိမ့်သိမ်းတာတော့ငါဟာမြန်မာပဲမြန်မာကာချာကိုငါစောင့်ရှောက်ရမယ်ထိမ့်သိမ်းရမယ်မြန်မာကာချာဒီတခြားကာချာတဲ့ကောင်းတယ်မကောင်းတယ်ပြောတာမဟုတ်ဘူးနော်မြန်မာကာချာဒီထိုင်းကာချာတဲ့ကောင်းတာမို့အီတလီကာချာတဲ့မြန်မာတာလို့မပြောဘူးသူနဲ့လက်ပြောညီတွေနေရမှာအဲ့တော့ပြောချင်တဲ့စကားလုံးက cultural adaptation ပေါ့
တွားပြီးတော့ကိုယ်အနေနဲ့ဟိုရောင်လုံးကြီးထုံပြီးတော့နော်တွားနေလို့မဖြစ်ဘူးမတော်လေနိုင်ငံကုမ္ပဏီလုပ်လို့ရှိရင်နော်နိုင်ငံခြားအဝတ်စားတွေဝတ်တွေဝတ်မှာအဲ့တော့ဂါဘုံဝတ်တဲ့အတွက်နော်မြန်မာကာချာပျောက်သွားပြီလို့မစနာသေးဘူးတချင်တော့အဲ့ဒီစနာချက်တွေရှိကျွန်တော်နိုင်ငံအတိုင်းကြီးလူမျိုးကာကွယ်ရမယ်စောင့်ရှောက်မယ်အမျိုးသားရေးဘာညာဆိုတဲ့ဟုတ်တာတွေရောမဟုတ်တာတွေရောပြောတဲ့လူတွေအများကြီးရှိအဲ့တော့လူတွေကစိတ်ပူတာကခင်ဗျားစိတ်ပူတာလည်းမှန်တယ်အဲ့လိုဆိုတာနော်ဟိုဂျမန်ကုမ္ပဏီတိုင်းလိုက်တယ်ဟိုဘက်ကုမ္ပဏီတိုင်းလိုက်တယ်ဆိုရင်အခုယဉ်ကျေးမှုပျောက်သွားမလားစိတ်မပူနဲ့မပျောက်ဆရာကိုတွေ့နော်ကိုဒီမြန်မာငွေတွေကမြန်မာအဲ့လိုပြောတဲ့အတွက်တခြားကိုကာချောင်လည်းစော်ကားတာလည်းမဟုတ်ဘူးနော်ခြားကာချောင်အတိမပြူရမယ်နော်ကိုနိုင်ငံခြားမှာ UN မှာနေရအီတလီမှာနေအီတလီကာချောင်ဆရာတို့လေးစားတယ်လိုက်နာတယ်ဒါပေမဲ့ကိုကမြန်မာနော်အဲ့ဒါကြောင့်မို့ဆရာဒီမှာမေးတဲ့လူတွေကျေးဇူးတင်တယ်ကျန်တဲ့လူလည်းအားပေးကြတာတော့စိတ်မပူရပါနဲ့မိမိယဉ်ကျေးမှုကမိမိယဉ်ကျေးမှုပဲဒါထိန်းသိမ်းရမှာကောင်းရင်မကောင်းရင်ဆိုတာထက်တခုပဲရှိတယ်တချို့ကာချာတွေတခြားယဉ်ကျေးမှုကကောင်းတဲ့အချက်လေးတွေကိုအတူကိုဘယ်လိုကြောင့်သားတွေအနေနဲ့ဆရာအမြဲတမ်းအားမရတာတခုရှိတယ်နိုင်ငံခြားကြောင့်သားတွေမှာနိုင်ငံခြားတက်သူမှာဆရာစာသိရင်ကလေးတွေကချစ်ချင်းမေးအဲကြောင့်လည်းသူတို့မှမေးခြင်းနဲ့စိတ်ကာချာရှိဆရာတို့ကာချာကတော့လူကြီးကိုမေးရမှာတိကြောက်တယ်လူကြီးကလည်းအမေးမခံဘူးဆရာကခဏတိုက်ဆရာဟောပြောရေးလုပ်နေတာဟောပြောရေးလုပ်တဲ့အခါတိုင်းမှာမိကိုနေမေးပါဆိုရင်မိကိုမေးရမှာကြောက်ဘာကြောင့်လဲယဉ်ကျေးမှုရလူကြီးကိုမေးလိုက်ရင်လူကြီးကိုစော်ကားတာမျိုးဖြစ်သလားဆိုတဲ့စိုးရင်စိတ်ကူစိတ်ကြီးရှိဒါပေမဲ့ဆရာတင်ရဲ့စီးပွားရေးတက်လို့ဝါရိစဗေဒဌာနမှာမိကိုမေးတတ်တဲ့နော်စိတ်ကြီးရှိတယ်ဆရာဆရာမပြောတာကိုမိကိုနေထုတ်တတ်တဲ့ကာချပေါ့အဲ့လိုဆရာဆရာမကိုမိကိုမေးတာဒီစော်ကားတာမှမဟုတ်တာသူ့ကိုစိန်ခေါ်တာမဟုတ်ဘူးသူ့ကိုပညာစမ်းတာမဟုတ်ဘူးကိုအနေနဲ့တကယ်သိရင်လို့တတ်ချင်လို့အဲ့ဒါကိုဆရာဆရာမတွေအားငါ့ကိုလာပြီးစော်ကားနေပြီငါ့ကိုလာပြီးပညာစမ်းနေပြီလို့မထင်တော့ပဲနဲ့တစ်ဖက်နဲ့တစ်ဖက်အဲ့လိုပြောတဲ့အတွက်မြန်မာယဉ်ကျေးမှုပျောက်သွားတာမဟုတ်ဘူးနော်ဆရာနားလဲပါတယ်ဆရာတပည့်တွေအားလုံးနော်အချိန်တိုင်းကြောကြတာနော်ဒီကြောတာဒီကြောခန္ဓာဒီနော်ကိုအနေနဲ့ကြောခန္ဓာလူမှလည်းတောင်းသိကြည့်ကြောတဲ့လူမှတောင်းရှိသလိုကြောခန္ဓာလူမှလည်းတောင်းကြည့်ဩငါဒီသူတို့ကြောခန္ဓာကိုငါဒီထိုက်တန်ရဲ့လားဆိုတော့ကိုယ့်ကိုအမြဲတမ်းဆင်ញရဒါကြောင့်မို့ဆရာမေးတဲ့မိကုံအရှိကြီးဆရာဖြေရတာဘာကြောင့်လဲဆိုတော့ဒီမိကုံကအရေးကြီးလို့စိတ်မပူနဲ့နော်မိမိကာချောင်းထိန်းပါမိမိကာချောင်းတစ်ဖက်ကထိန်းသိလို့သူများကာချောင်းလည်းလေးစားပါလို့ပဲဆရာအနေနဲ့တိုက်တွန်းနေပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ခုလိုမိကုံနေဖြေကြပြီးကျေးဇူးတင်ပါတယ်ဆရာကြီးနောက်တစ်ယောက်အနေနဲ့မတ်တင်စာထက်ကနေပြီးတော့ဆရာကြီးကိုမိကုံနေမေးပါလိမ့်မယ်ဆရာကြီးဟုတ်မတ်တင်စာမိကုံမေးလို့ရပါပြီခင်ဗျဆရာကြားပါသလားရှင်ကြားတယ်ဟုတ်တနာဆရာမင်္ဂလာပါတနာတော့ဟိုအနန္ဒနာအကြောင်းပြပါရှင်တနာတခုမေးချင်တာကကြတော့လေဆရာကျွန်တော်တို့ organization တွေကလေတယောက်နဲ့တယောက်အလီလီပြောင်းတာတွေလည်းရှိရပေါ့နော် employee တွေကလေဆိုတော့ organization aspect တစ်ခုရောက်တဲ့အချိန်မှာပေါ့ကိုယ့်ရဲ့ subordinate ကပဲဖြစ်ဖြစ်ကိုယ့်ရဲ့ superior ကပဲဖြစ်ဖြစ်ပေါ့နော် culture ကို adaptation မရဘူးအချိန်တစ်ခုကြာလာတော့မှစိတ်တင်အနေမဖြစ်နေဘူးပေါ့နော်ဆိုတော့သူ့ကြောင့်အဲ့လိုမျိုးသူစိတ်တင်မဖြစ်တဲ့အနေအထားတွေကြောင့်ဒီအတူအလုံးလုံးတဲ့လူတွေမှာလည်း impact တွေဖြစ်လာတာတွေရှိနိုင်ပါတယ်ဆရာကြီးဆိုတော့အဲ့လိုလူမျိုးကိုကျွန်တော်တို့အနေနဲ့ဘယ်လိုများလက်တွဲကူဘယ်လိုရမလဲပေါ့နော်ဒီ organization မှာဆက်လုပ်မယ်ဆိုလို့ရှိရင်အဲ့တော့သူ့ကြောင့်လည်းကိုရီးယား impact လည်းဖြစ်နေကြတယ်ဆိုတော့လေအဲ့ဒီဆရာကြီးအကြံလေးပေးပါအောင်လို့ဆရာကြီးအဲ့ဒါလေးမေးချင်လို့ပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်အဲ့တော့ဟိုဒီမေးခွန်းကနော်ဆရာတို့ဒီနားထောင်တဲ့လူတွေအားလုံးလုပ်ငန်းတိုင်းမှာဌာနတိုင်းမှာကုမ္ပဏီတိုင်းမှာရင်ဆိုင်နေရတဲ့ကိစ္စပေါ့နော်အဲ့တော့အဲ့ဒီနေရာမှာဆရာနှစ်ခုပြောချင်တာပါပထမတစ်ခုကတော့ဆရာတို့ဌာနတွေမှာဒါတော့ဝါနိရှမှာတော့မရှိဘူးဒါပေမဲ့ကုမ္ပဏီတွေမှာရှိတာ HR ဌာနတွေရှိ human နော်ဒီ human resource အခုတော့ people ဌာနလို့ခေါ်ကြတာရှိတဲ့ခေါ်ပေါ်မျိုးနဲ့ပေါ့နော်အဲ့တော့အခုမေးတဲ့မေးခွန်းကိုဆရာဖြေချင်တာပုံစံတစ်မျိုးနဲ့ဟာခုတော်တော်များကဥမာ interview လုပ်ပြီးပြီဝန်ထမ်းတယောက်ကို interview လုပ်ပြီးပြီစာမွေးတွေစစ်ပြီးပြီနော်ပြီးတော့သူ့ခန့်ပြီဆိုတာအဲ့တော့ခုခေတ်ဆရာတို့ HR မှာတုံးတာ onboarding ပေါ့သူ့ကိုခန့်ပြီးတဲ့ချိန်မှာကုမ္ပဏီနဲ့ပတ်သက်လို့ onboarding ကုမ္ပဏီကိုလိုက်ပြတယ်ဌ
Tana you like Yari, Anya, no, Tana Murine, Miss Pire, Dobo Gaimene, Miss Pire, Candini like Yari, no, Nani Gani like Yari. Ain't him, Toromia Comni, Maluda Kuchani. Era Valeswe, Comnia Kacha, Machine. Comni Kacha di Shira. Gunalo, Comnia vision mission or Yitari. Do the Toromemiaro, Comnia Kacha, Yira machine. The Jamusian in a 3 billion hour, each Atanari town Tiakaro. Mimi Comnia Kacha, Baleswa, Gaganana, Pipizono, Porto Piloma. Era lady who, when I did you, Charunine, when I did Yagauchin, on boarding Kala, Charukor probation Kalabo. The Asanka Kalama, the Kachabu, PB, no Biobu Metine. Who are in Mabioya? Mabioya Kajao, Camaro, line manager, Dokayo. Each line manager, Putana Aduemaja, Kubiora, Lower Kanke. Loboka Mediale, Sharu Nine, no, through Adidua, Dezeni, I don't look that kind of bones and do look that kind of bones do. So I'm you shit, I'm you, share 3 billion arrow. The Papa buying our Hana Madam Shitter. Line manager, Ali, what Tana, down you try to do. Tana, departmental manager, GM Banya P. When I did you, I catch out, Nenali Povi, Usai you say be. Through Shimpia would do it, Dushimara to Lushi and Ne, no, you know what to do. She met the Chabama, she met the Chap, Omima, Luluke, Buddha, she made Dario Lizari, Damadushimaro, Dibuzan, she is wrong. Shimpia Vilo, Tune Kune Jama, Nani Mupishia. Zero expectations for no. The only jetty, Shimpiano, go a Luji Chete to it. Go Tana, go let Oma look at Lu, Naro, the Lumion Tare. Do Gachar of Lucie, Dali u Nalezi Gene, Surago, Quasishi Gene, Shimpia Bureau, Titunian. I'm a good young Maloneno, Aquama, Ichao Agua, Ichane Baumbiro, Kuchinine Guna onboarding, Luque Meabu Subaro, Onante di Ukuni and typical Meabu, Onania Winnie, no solution, Ichane time Miroke, Dari Alum, Bukima, Lulu Yawavi, Gacha will go me Gacha, do Lucie. Do Owosa, anytime customer titwe kama blue titwe are. No, company wo usabu do the net, no, customer in it kama, client in it kama, the chap company necessary kama, bebo many sesame, dadu culture, Abiroma do management meeting, no, do see where you do that, but do Jimbari, that culture. A look when I looked at looking, man, aluha. Organization culture, chites, to Nale of Shimbia Biva, Shimbare Kamale, could you then line manager, you them hoping it, Hanane, Bomb Lubiva, Lube, Shanine, and Pujimari, did look at Nakes or Nale, who was Timishu, I don't know, do up yours or Kenny, do I do the penny, Namane, or the Kali, to look at it, no, the gate will go, no, I don't share be to look at hoping it, go in Jim, Utanama, Dunija. Again, no, culture about it, don't need Yakisa. Don't need you, Malina about it, Matido. I think I'll be do Shanine, my judgment. Okay, I can do my item. Okay, was I could make only Pijabi that say I give me item as I not at the young in a man when the Raga, me won't be a made as I hope. Maybe Miluya by hope. But when did I make Miluya by come out? Hello. Hello. ဆရာမင်္ဂလာပါဟုတ်ဝင်းတီတာပါရှင် MMN ကကျောင်းသူပါဆရာကြီးဟုတ်တခုမေးချင်တာပါဆရာကြီးculture မှာဆိုလို့ရှိရင်ဒီအခုလက်ရှိကျွန်တော်တို့အလုပ်လုပ်နေတဲ့ပတ်ဝန်းကျင်ကျွန်တော်တို့လုပ်နေတဲ့ organization မှာ corporate culture ရှိပါတယ်နောက်ပြီးတော့ business unit အသီးသီးမှာလည်း culture ရှိကြပါတယ်ဆရာကြီးဆိုတော့ corporate culture ကကျွန်တော်အခုလက်ရှိလုပ်နေတဲ့corporate တစ်ခုမှာဆို corporate culture ကိုသူက develop လုပ်ဖို့အတွက်
activities တွေလုပ်ပြီးတော့သူတို့ဘက်ကစီစဉ်နေထိုနည်း၎င်းမဲ့ business culture ကိုလည်း corporate culture နဲ့ align လုပ်ဖို့အတွက်သူတို့ဘက်က marketing ဌာနကိုတာဝန်ပေးပါတယ်ဆရာကြီးအဲ့ဒီခါကျတော့ corporate culture မှာသူတို့သတ်မှတ်ထားတာ trust ရှိရမယ် culture ရှိရမယ် alignment ရှိရမယ်အစရှိသေးပြောထင်ပေါ့နော်အဲ့လိုမျိုးလေးတွေသတ်မှတ်ပြီးတော့ဆောင်ရွက်ခိုင်းတယ်ဆိုတော့ business unit တစ်ခုဖြစ်တဲ့ကျွန်တော်တို့ဌာနကျွန်တော်တို့စီမှာလည်းဒါကိုလောက်ခိုင်းပါတယ်ရှင့်ဆိုတဲ့အခါကျတော့ marketing ဌာနအနေနဲ့ဒီဟာကိုပူးပေါင်းလုပ်ဖို့အတွက်ဆိုလို့ရှိရင် HR ဌာနနဲ့ပူးပေါင်းဆောင်ရွက်ပြီးကျွန်တော်ကတော့လုပ်ရပါတယ်အဲ့ဒီအချိန်မှာခေါင်းကတယောက်မိသွားခဲ့တယ်လို့ပဲငကိုရှိနေပြီးသား culture တစ်ခုမှာပြန်ပြီးတော့align ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘက်က teamwork ဆိုတဲ့teamwork ကိုဦးဆောင်တဲ့စကားလုံးလေးတစ်ခုထုတ်ပါတယ်နောက်တစ်ခုကကျတော့ hands on ပေါ့နော်အတူတူပူးပေါင်းလက်တွဲဖို့အတွက်ဆိုတဲ့စကားလုံးလေးတစ်ခုကိုထုတ်ပါတယ်ဆိုတော့လေအဲ့ဒီဟာနဲ့ပတ်သက်ပြီးလောက်ရတဲ့အခါမှာအခက်အခဲတွေအများကြီးတွေ့ပါတယ်ရှင်ဆိုတော့ marketing ဌာနတယောက်အနေနဲ့ marketing မှာတာဝန်ရှိသူတယောက်အနေနဲ့ဘယ်လိုများဒီထက်ပိုကောင်းအောင်ဆောင်ရွက်ရနိုင်လဲကြာကြီးအဲ့ဒါလေးအကြံပြုပြောကြားပေးပါအောင်ရှင်ဟုတ်ကဲ့အခုလိုလေဟိုမိကုန်းကတကယ်ကိုနော်လက်တွေ့ကြကြကိုရင်ဆိုင်နေရတဲ့ခက်ခဲတွေကိုနော်ဒီဆရာပြောတဲ့ဆွေးနွေးတဲ့ခေါင်းစဉ်နဲ့ကွက်တိမေးပြီးတဲ့အတွက်နော်ဒီကျေးဇူးအများကြီးတင်တယ်။ဘာကြောင့်လဲဆိုတော့ဒါဒီမိကုန်းဖြည့်ခွင့်ရတဲ့အတွက်လည်းပဲကျန်တဲ့လူတွေအားလုံးအတွက်အကျိုးရှိနေမယ်လို့အောင်အဲ့တော့ပထမဆုံးပြောချင်တာတော့ပေါ့နော်ဒီ corporate culture လို့ပြောတဲ့အသုံးအနှုန်းဟာနော် corporation တစ်ခုလုံးနော်ဒီ company တစ်ခုလုံးကိုလွှမ်းခြုံထားတဲ့ culture နော်အဲ့တော့အဲ့ဒီမှာဆရာစောစောကပြောခဲ့သလို sub culture ရှိတယ်။ဒီမိတောင်ယူထားတဲ့ marketing ဌာနရဲ့ culture ရှိတယ်လို့တိကျလည်းရှိမှာပဲသူ culture အဲ့တော့အဲ့လိုရှိတယ်လို့နောက်တစ်ခါကျွန်တော်ဒီဘက်က admin လည်းရှိမှာပဲ finance လည်းရှိမှာပဲ treasury လည်းရှိမှာပဲအဲ့တော့ဌာနအချင်းချင်းဌာနအသီးသီးမှာ sub culture ရှိတယ်အဲ့တော့နံပါတ်1ကအဲ့ဒါပြောချင်ပါတယ်နော်အရေးကြီးတာက organizational corporate culture ကြီးလွှမ်းခြုံကြီးရှိတယ်လို့ဥပမာဖြင့်ဆရာစောစောပြောတဲ့အတိုင်းစီးပွားရေးတက်လို့ culture ကြီးရှိတယ်ဆိုပါတော့ဒီလိုတက်နေတဲ့စီးပွားရေးတက်လို့အမေစီးပွားရေးတက်လို့မှာ culture ကြီးရှိပေမဲ့ကျတို့ငငယ်လေးတွေကကိုကဒါဒီတွေကပေါက်လာတယ်လို့ဟိုဝါနိစဗေဒဌာနဆရာရဲ့မိခင်ဌာနကျတို့ဘာတိကြလဲလို့ပြောရင်ဝါနိစဗေဒဌာနမှာလုပ်တဲ့ဆရာဆရာမတွေနဲ့ဘောဂဗေဒမှာလုပ်တဲ့ဆရာဆရာမတွေနဲ့စီးပညာမှာရှိတဲ့ဆရာဆရာမတွေလုံးဝမတူမတူတာပါလဲဆိုရုပ်မတူတာတို့အရေးချင်းမတူတာတော့မဟုတ်ဘူးနော်ပြောတာဆိုတာနေတာထိုင်တာလှုပ်ရှားတဲ့ပုံစံမတူကျတို့ငယ်တော့ဆိုရင်ဆရာပေါ်လူတွေဆိုပြောလိုက်တာနဲ့ထင်ရှားတယ်။ဘာကြောင့်လဲဆိုဆရာတို့သိတာဗာလေနော်ဆရာပေါ်ဌာနလူတွေကတကယ်ကိုပြောရဲဆိုရဲစော်ရတဲ့လူတွေလို့ပြောတယ်နော်။ဘာကြောင့်လဲဆရာပေါ်ကကိုယ့်ကိုလွတ်ထားလို့ငါတပည့်ဒီကြိုက်တာလို့နော်အရေးကြီးတာယုံတယ်အမေဆရာတို့နဲ့တော့ရတဲ့ဘောဂဗေဒဌာနတို့စင်ရင်ဌာနတို့ကြောင့်အဲ့လိုစောစောတွေမရှိဘူးအားလုံးကအေးဆေးငြိမ်ငြိမ်လေးနေကြတယ်ဒါလည်းမှားတယ်မှန်တယ်မပြောဘူးနော်ပြောချင်တာပါလေမိတဲ့မိကုံဖြစ်တဲ့ sub culture ရှိတာကိုဆရာတို့ပြောဒါပေမဲ့အရေးကြီးတဲ့အချက်က alignment ဆိုတဲ့ကိစ္စမိကုံမေးတာ marketing ဌာနဒီ corporate culture တစ်ခုလုံးနဲ့ align ရှိရမယ်အဲ့တော့ဒီအနေနဲ့အခွင့်အရေးရတာကောင်းတာပါနှစ်ခုကောင်းတယ်အဲ့ဒီနှစ်ခုကိုစူးစမ်းတော့ပထမတစ်ခုကကိုယ့်ရဲ့ marketing ဌာန culture ကို develop လုပ်ကြည့်ခုနပြောတော့ teamwork ဆိုတော့ develop လုပ်တယ်ဆိုပါတော့အဲ့တော့ teamwork ကို develop လုပ်တဲ့အချိန်မှာအဲ့တော့ကိုယ့်အနေနဲ့မှားကျင်တာတော့အကြံပြုကျင်တာတော့ teamwork အပြင်ကို marketing ဌာနရဲ့ culture ဘာဖြစ်ရမလဲဆိုရင်အကြံပြုကျင်တာနော် focus က customer focus ရှိရဒါပြောကြတော့မလို့အဲ့တော့ marketing ဌာနမှာရှိတဲ့ဝန်ထမ်းတွေအားလုံးဒီအာယုံပြုရမှာဘယ်လိုအာယုံပြုရမလဲဆိုရင် customer focus ပဲရှင်းဘာမှမပြောနဲ့တော့ဒါပဲ product focus လည်းမဟုတ်ဘူး sales focus လည်းမဟုတ်ဘူး service focus လည်းမဟုတ်ဘူး customer focus ဆိုတာအဲ့ဒီကြောင့် customer focus ရှိတဲ့ဟာဒီ marketing ဌာနရဲ့ culture အဲ့လိုပဲခုနကပြောတဲ့နော်ဒီ teamwork ဒီတို့ marketing ဌာနဒီတယောက်တည်းတူတဲ့ထူးချွန်တဲ့ဌာနမဟုတ်ဘူး
ငါအပါဝင် marketing manager အပါဝင်ဝန်ထမ်းတွေအားလုံးပူးပေါင်းပြီးမှအောင်မြင်မှုရှိရဲဆိုတာကိုလုပ်တယ်အဲ့တော့အဲ့လိုစဉ်းစားတဲ့အခါမှာရှက်စိတ်တွေတော့ခုနပြောတဲ့နော်ဒီ sub culture marketing ဌာနရဲ့ culture ဒီကျတော့ company တစ်ခုလုံးရဲ့ corporate culture နဲ့ alignment အပြည့်ရှိနေမယ်လို့ယူဆနော်လွဲရကြောင်းမရှိတခါလီဖြစ်တတ်တာတော့ရှိတယ်မိမိ company အတွက် sub culture က company တစ်ခုလုံး corporate culture နဲ့ alignment အောက်ရင်တော့ဒီ company မှာကိုယ်ဌာနအတွင်းမှာတော့အဆင်ပြေပေမဲ့ company ထဲမှာအဆင်ပြေခြင်းမပြေဘူးဒါကြောင့်မို့ခုပြောတဲ့ခုနပြောသွားတာနော်နှစ်ခုပြောသွားတယ်နော်ဒီဟို teamwork ကိုဦးစားပေးပြီးပြောတော့ချက်တင်တော့ teamwork ကိုလုပ်ပါဒီ teamwork sub culture အရေးကြီးတယ် teamwork နဲ့တွဲပြီးတော့ trust ပေါ့ကျွန်တော်အနေနဲ့ဖြစ်နိုင်ရင် trust culture ကိုတည်ဆောက်ပါပြီးတော့မှအကြံပြုချင်တာတော့အခုစောစောကတင်ပြသွားတဲ့ 5 dimensions ပေါ့ဒီ cultural hostage dimension ကိုကြည့်ပြီးတော့တို့ marketing ဌာနမှာတို့မှာလုပ်တဲ့လူတွေဒါကြတဲ့လူတွေအားလုံးနဲ့လည်းဆိုင်နေနော်နားထောင်တဲ့လူတွေအားလုံးနဲ့ဆိုင်နေအဲ့ဒီပေရာနေ6ခု5ခုနဲ့တိုင်းပြီးတော့တို့ culture ဘယ်လိုရှိနေတာလဲဆိုတာကိုစဉ်းစားပြီးလို့ရှိရင်တော့ပိုပြီးထိရောက်နေမယ်လို့အောင်းပြပါတယ်ဒါပေမဲ့လုပ်ကြည့်ပါချက်တင်ကခုနအခက်အခဲရှိတယ်လို့ပြောတာနော်ဒီ marketing ဌာနရဲ့ sub culture လို့ပြောတဲ့ teamwork ရှိတာကိုကြားတော့အားပေးတယ်ဖြစ်ကိုဖြစ်ရမှာဒါကိုဦးစားပေးပါ marketing ဌာနမှာတယောက်အဲ့တော့တခုရှိတာနော်သတိပေးနေတာဒီမှာရှိတဲ့လူတွေအားလုံးနားထောင်နေတဲ့လူတွေအားလုံးဒီ culture နဲ့တွဲပြီးတော့ incentive တွဲပါဥပမာ teamwork ကိုပြောရဲဆိုတော့ marketing ဌာနဒါပေမဲ့ bonus ပေးတဲ့အခါမှာတယောက်တည်းကိုဦးစားပေးပြီးပေးတာမျိုးဟို salesman of the year လို့ salesman of the month လို့ပေးတာမျိုးကြာရင်ပြန်သုံးသပ်ပေးနော်မဟုတ်ရင်တစ်ဖက်က teamwork culture ကိုဖန်တီးထားတဲ့ဆိုပေမဲ့ incentive culture ကြတော့တော့တယောက်ချင်းကိုဦးစားပေးတဲ့ကျွန်တော်ဟို commerce ဌာနမှာလည်းဒီတိုင်းပဲအားလုံးပူပေါင်းဆောင်ရဲ့ဒါပူပေါင်းဆောင်ရဲ့မှာသူတင်တာပေါင်းလုပ်ကြပါလို့ပြောပြီးတော့ promotion ပေးတဲ့ခါကျတော့သူတင်တာအများဆုံးလုပ်တဲ့လူကိုပေးပါဆိုတော့အဲ့ဒါကြောင့်ခက်သွားရောဒါကြောင့်မို့ alignment ကဆရာစိတ်ပူတာအဲ့ဒီဟာကိုစိတ်ပူတာပါလဲဆိုရင်ခင်ဗျားတို့အနေနဲ့เนาะဒီ teamwork ဆိုတဲ့ဒီဟို dimension ကိုကြည့်တဲ့အခါမှာ teamwork နဲ့တွဲပြီးပါတဲ့ sub culture နဲ့တွဲပြီးပါတဲ့ incentive system တို့เนาะ reward system တို့ဒါတွေကိုလည်းစဉ်းစားပြီးပါလို့ပဲဆရာအနေနဲ့အကြံပြုချင်ပါတယ်လုံလောက်လိမ့်မယ်လို့အော်မေးပါတယ်မေးပါအောင်ရတယ်ခုလိုမေခွန်းနေဖြေကြပေးတဲ့ဆရာကြီးကိုကျေးဇူးများကြီးတင်ပါတယ်ဆရာကြီးနောက်ထပ်မေခွန်းများမေးမဲ့သူများရှိသေးရင်လက်ထောင်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ M3 လုံးအတန်းမဟုတ်လေတခြားကျွန်တော်တို့နဲ့အတူတူ join နဲ့တခြားကျွန်တော်တို့ဟိုအတန်းနေရအမားတွေအကူတွေလည်းကျွန်တော်တို့မေခွန်းမေးလို့ရပါတယ်ခင်ဗျာမေးခိုင်းပါကျွန်တော်တို့လည်းဟုတ်မေခွန်းမေးမဲ့သူများရှိအောင်မလားခင်ဗျာအော်သူမေးတာတခုရှိရဲ့ဟုတ်ကဲ့ဒေါက်တာတင်စာထက်လားဟုတ်ကဲ့မင်းဝမ်းကပါရဲ့အဲ့တော့မေးလေတမ်းမေးလိုက်ပေါ့ဟုတ်သူမေးပြီးသွားပြီဆရာကြီးဟုတ်ပြီခုနဟို sorry အေးဟုတ်ကဲ့ပါဆရာကြီးဟုတ်နောက်ထပ်မေးခွန်းမေးမဲ့အကိုဒီမတွေရှိရင်လည်းပြောပါအောင်တခြားအတန်းအကိုဒီမတွေပေါ့နော်ဟုတ်ရှိတော့ဆရာကြီးခုလောလောဆယ်တော့လက်ထောင်တာမတွေ့ဘူးဆရာကြီးအဲ့တော့ဟိုလေဒါဆိုရင်ဟိုဒေါက်တာချိုမာပဲဟိုရှေ့ပတ်အတွက်အခြေအနေဘယ်လိုရှိတယ်နောက်တစ်ခါဒီမှာရှိတဲ့လူတွေကိုနားထောင်တဲ့လူတွေအားလုံးကို69ယောက်ပေါင်းရှိတော့ကျွန်တော်အနေနဲ့ဟိုနှစ်ခုပြောချင်ပါတယ်တစ်ခုကတော့ကိုလူချင်းသိကျင်တဲ့ခေါင်းစဉ်တွေရှိရင်ဒေါက်တာချိုမာနေတစ်ဆင့်ဆရာတို့ပြောပြပါပြီးတော့မှဆရာပုံမှန်17နာရီတောက်ကြနေတိုင်းမှာ free public webinar လုပ်ပြီးပါတယ်အဲ့တော့တောက်ကြနေဆိုတော့လှုပ်တဲ့လူတွေအတွက်နည်းနည်းလေးခက်ခဲရှိပေမဲ့ဟို Facebook ကနေနော်ကျွန်တော် page ရှိတဲ့အတွက် Facebook နဲ့တစ်ဆင့်လေးကြည့်လို့ရပါတယ်အဲ့ဒါလေးတော့သတိပေးကြပါကဲအားလုံးကျေးဇူးတင်ပါတယ်ဒေါက်တာချိုမာလည်းကျေးဇူးတင်ပါတယ်ကဲဆရာကြီးကျေးဇူးတင်ပါတယ်ဆရာအဲ့ဒီကျေးဇူးတင်ပါတယ်ဆရာဆရာနေကောင်းနေကြပါနော်အားလုံးဟုတ်ကဲ့ပါဆရာကျေးဇူးပါကျေးဇူးပါဆရာကျေးဇူးပါဆရာကြီးအေးပါပါဆရာကြီးတခုကျေးဇူးပါဆရာကြီးပြောပါ
ဆရာကြီးကလေဆရာကြီး online အမြဲသုံးတော့လေဆရာကြီးသုံးတယ်လေမီးဝိုင်းလေး2ဝိုင်းဟာလေဆရာကြီး online ကဝယ်တာလားဆရာကြီး brand ဝယ်ထားလားမသိဘူး ။အဲ့ဒါလေ ဆရာကြီးကသုံးနေတယ်ဆရာကြီးရှေ့မှာရှိရမီးဝိုင်း2ဝိုင်းဟာလေဆရာကြီး lighting ဝိုင်းလေး2ဝိုင်းဟာဆရာ ။အော် lightning wine လေးလား ဟုတ်ဆရာကြီးအဲ့ဒါ online ကဝယ်ထားဆိုဆရာကြီးတို့မျက်လုံးကိုလည်းထိခိုက်စေပါတယ်ဆရာကြီးဟိုကလေဟိုသူ့မီးဟိုနဲ့အပြက်နဲ့ကောင်လေးရှိပါတယ်ဆရာကြီးခင်ဗျဟုတ်ကဲ့ ။ဟုတ်လား။အေးကျေးဇူးပဲကွယ်။အေး ဟုတ်ကဲ့ပါဆရာကြီးခင်ဗျအဲ့ဒါကျွန်တော် link ခိုင်မှာတော့ခင်ဗျကျွန်တော် M3 လုံးပါဆရာကြီးကျွန်တော်တို့ဟိုဆရာကြီးလာဟိုလိုအပ်တယ်ဆိုကျွန်တော်တို့ဟိုကိုပီယာနဲ့ဆက်သွယ်လို့ရပါတယ်ဆရာကြီးခင်ဗျကျွန်တော်တို့ကူညီလို့ရပါတယ် ကောင်းတာရှိရင်ပြောလေ ဟုတ်ကဲ့ဆရာကြီးခင်ဗျဟုတ်ကဲ့ဟုတ် တော်တော်ကျုံမနဲ့တိုင်မီတို့လုပ်လို့ရတော့ ဟုတ်ကဲ့ပါဆရာကြီးခင်ဗျဟုတ်ဆရာကြီးကအမြဲသုံးနေတော့လေအဲ့ဒီနှလုံးကအဲ့ဒီ ring တွေကတိတ်ပြီးတော့နောက်ပိုင်းမှာသူကကျူစီမဖြစ်တာတော့ပါတော့နောက်ပြီးတော့သူက flicker မှန်တာလို့ဖြစ်တော့ဆရာကြီးမျက်လုံးဟိုဖြစ်မှာဆိုလို့ပါဗျာကျေးဇူးတင် ကျေးဇူးပဲကွယ်နော် ဟုတ်ကဲ့ပါဆရာကြီးခင်ဗျ ကောင်းတာလေးဟိုရွေးပြောလိုက်ပါကိုပီတာတို့ပြောလိုက်ပါနော် ဟုတ်ကဲ့ပါဆရာကြီးခင်ဗျ အေးကျေးဇူးပဲကွယ်နော်အေး ကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျ ဒီမှာရှိတာသူများပေးတာလုံနေတာနော် ဟုတ်ကဲ့ဆရာကြီးကျွန်တော်အဲ့အမြဲကြည့်နေတော့ဆရာကြီးမျက်မှန်နဲ့မြင်နေရောလေဆရာကြီးအဲ့ ring ကိုကျွန်တော်နည်းနည်းစဉ်းစားတယ်ဆရာကြီးကကြားတယ်မျက်တောင်သိမခတ်တော့ကျွန်တော်ကပြောဖို့ခက်နေတယ်ဟုတ်ကဲ့ဆရာကြီးနဲ့အစင်များပြင်နေလို့လားလို့ကျွန်တော်ဒါပေမဲ့နောက်ပိုင်းကျတော့အဲ့ဒီဟိုဖြစ်ပါ ကိုလိုတီဒီတိုင်းပဲဟိုအာယုံကဒါပဲအာယုံရှိတော့လေဟိုကျန်တာကောင်းတဲ့မတင်ဘူးအဲကြောင့်မို့ဒါကိုသတိပေးတဲ့တွေ့ကျေးဇူးတင်နော်အဲ့တော့ဟုတ်ကဲ့ပါအကောင်းဆုံးဖြစ်အောင်လုပ်ပြီနော်အေးဟုတ်ကဲ့ပါဆရာကြီးခင်ဗျကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါဆရာကြီး ဒီဆရာကြီးကို view site တဲ့ကိုလင်းခိုင်တော့လည်းကျေးဇူးအများကြီးတင်ပါတယ်ကို ဟုတ်ကဲ့ပါခင်ဗျ ဆရာကြီးဟုတ်ကဲ့ ကျေးဇူးပဲနော်အားလုံးနော်အေး ဟုတ်ပါဆရာကျေးဇူးပါ ဟိုကလေဟိုဟာကိုအမမနဲ့လေဟယ်လို ဟုတ်တယ်ချေ ဟိုကလေပြောပါစေမေကုန်းလေးတွေလေဖြည့်ပေးပါဦးလားလို့မေကုန်းဖြည့်တာလေဟိုဘာသာ3ခုလုံးကိုဖြည့်ပေးရမှာလေကျူရည်နဲ့ပတ်သက်ပြီးတော့ question လေးတွေမေးထားတာလေးတွေရှိပါတယ် ဟုတ်ကဲ့ဒီချေ ဟုတ်ကဲ့ဒီကျကျွန်တော်တို့ဖြေထားပါတယ်ဗျာ အဲ့လေဟိုတဘာသာပဲဟိုပဲဖြည့်လို့မရဘူးလို့3ဘာသာလုံးဖြည့်မှလေဟိုတယောက်ရဲ့ဟိုဖြည့်တဲ့ဟာလေးပြီးတာပေါ့နော်အဲ့ဒါလေးဖြည့်ပြောမှလေတီချာတို့ကလေဟိုဟာစာရဘို့ထုတ်ရတာဖြစ်လို့လေအဲ့ဒါကြောင့်မို့နည်းနည်းလေးကူညီပြီး